ဒီနေ့ကတော့ကျွန်မတို့လေနော်ဝင်ငှားချက်41ထဲကိုရောက်လာပါပြီဝင်ငှားချက်41ထဲကိုရောက်လာပြီအာဆိုတော့ဒီမှာကျွန်တော်တို့မြေကြီးနားမှာရှိတဲ့အင်္ဂါဝင်တွေပေါ့နော်မာဒီဆမတ်အလီဆန်လဲဒီနေ့ join တာတွေ့တယ်ဆမတ်ရေစာအုပ်မရှိရင်ကျွန်မနဲ့ဆက်သွယ်ပြီးတော့လေနော်စာအုပ်ကိုစီစဉ်ပေးပါမယ်လို့ဆမတ်ကိုလည်းပြောချင်ပါတယ်โอเคပါဆမဆမကျမကင်မရာ off ထားရတတယ်ယ်เนาะဟုတ်ရကဲ့တယ်ဆမ off ထားရတယ်ရတယ်ဆင်ပြေးတယ်ဆိုတော့စာအုပ်ကိုကျွန်မအစီအစဉ်ပေးပါမယ်လို့เนาะဒီနေ့စာအုပ်ရှိမှကျွန်မတို့အစီအစဉ်ပြလို့ပါဆိုတော့ဒီပင်လယ်ထဲကထွက်လာသောသားရဲ့နံပါတ်1ပေါ့เนาะဒီနေ့နံပါတ်1ထဲကိုရောက်လာပြီပထမကတော့နံပါတ်1ဖြစ်တယ်ဆိုတော့ဒီနေ့ဒန်ယေလကျမ်း၌ရှိသောမင်းသားနောက်တိုက်တပ်နှင့်အန်တီခရစ်နှစ်ဦးလုံးဟာယေရုရှလင်မြို့နှင့်ဗိမာန်တော်ကိုဖျက်ဆီးခြင်းနောက်ဂျူးများနှင့်သတင်းတပတ်ဗတိညင်ဖွဲ့ခြင်းနောက်တည်င်းတဝက်တင်ရစ်ပူဇော်ခြင်းနဲ့ဆက်ကတ်ခြင်းကိုရပ်တန့်စီခြင်း။နောက်ဖြစ်စည်းတတ်သူအဖြစ်ဗိမာန်တော်၌ယွန်းရှာဖွဲ့အရာတို့ကိုထားရှိခြင်း။နောက်ဘုရားသခင်၏အမျက်တော်အားဖြင့်တုတ်တင်ပယ်ရှင်းခံရခြင်း။ဒံယေလ17၌ရှိသောရှင်ဘုရင်အန်တီခရစ်စတေဖနီအားဖြင့်ပုံဆောင်ခြင်းဆိုတဲ့ခေါင်းစဉ်တွေနဲ့ဒီနေ့စာသုံးပွဲတွေမှာဖြစ်ပါတယ်။ဆိုတော့ဒီမှာဒံယေလထဲမှာရှိတယ်လေနော်အကျမ်းဒါကတဲမှာရှိနေတဲ့အရာတွေကိုကျမတို့ဒီမှာပြန်ပြီးတော့မှဗျာဒိတ်နဲ့ပြန်ပြီးတော့ချိတ်ဆက်ပေးလိုက်တာဖြစ်တယ်။ဆိုတော့ဒီမှာတိုက်တပ်နဲ့အန်တီခရစ်နှစ်ယောက်စလုံးဟာယေရုရှလင်မြို့ကိုဗိမာန်တော်ကိုဖျက်ဆီးမယ်။ပထမတိုက်တပ်ကတော့ဖျက်ဆီးခဲ့ပြီဖြစ်တယ်နော်။သူကသင်သီးတဲ့အိမ်အခန်းကိုတေချာဖတ်မယ်ဆိုရင်မင်းသားလူနှစ်ဦးကိုရည်ညွှန်းနေတယ်တဲ့။ဒါပထမဦးစွာ၎င်းဟာ AD 90မှာတိုက်တပ်ကယောမစစ်တပ်နဲ့အတူယေရုရှလင်မြို့ကိုဖျက်ဆီးခြင်းကိုရည်ညွှန်းတယ်ထိုဖြစ်စည်းခြင်းဟာလူက21မှာရှိတဲ့သခင်ဘုရားရဲ့ prophet ပြုချက်ပြည့်စုံခြင်းဖြစ်တယ်တဲ့သခင်ဘုရားဟာယေရုရှလင်မြို့သို့နောက်ဆုံးသွားရောက်ခဲ့တဲ့အချိန်မှာယေရုရှလင်မြို့ဟာဖြစ်စည်းခြင်းခံရမည်ဗိမာန်တော်လည်းကြောက်တုံးတုံးပေါ်မှာတုံးတင်၍မကြံတိတိုင်အောင်ဖြိုဖျက်ခြင်းခံရမှာဖြစ်ကြောင်းတပည့်တော်လေးကို prophet ပြုခဲ့တယ်တဲ့အဲ့ prophet ပြုချက်ဟာသခင်ဘုရားအသေးခံပြီးနောက်ပိုင်းနှစ်ပေါင်း40တောင်မပြည့်ခင်မှာသူကပြည့်စုံသွားခဲ့တယ်ဆိုတော့တမိုင်းကြောင့်အရထိုဖြစ်စည်းခြင်းဟာအလွန်ဆိုးဝါးခဲ့တယ်သို့တော်လည်းတိုက်တပ်ဟာရောက်လာမဲ့မင်းသားအန်တီခရစ်ရဲ့အရေးဖြစ်ပြီးတိုက်တပ်လက်အောက်မှာယေရုရှလင်မြို့ဖြစ်စည်းခံရခြင်းဟာနောက်လာမဲ့အန်တီခရစ်လက်အောက်မှာယေရုရှလင်မြို့နဲ့ဗိမာန်တော်ဖြစ်စည်းခံရခြင်းရဲ့အရေးပဲဖြစ်သေးတယ်တဲ့ဒါကြောင့်မင်းသားဟူသောအမည်နာမတစ်ခုကိုမျှယူထားတဲ့ဤလူဦးနှစ်ဦးကြားတွင်ခံမှန်းခြင်းနှစ်2000နီးပါးကြာမြင့်နေဆိုတာကိုဒီနေ့တွေ့ရတယ်ပေါ့နော်ဆိုတော့ဒီနေ့ဒီ AD 90မှာပေါ့နော် AD 90မှာယေရှုသေခံပြီးပြန်လည်ရှင်ပြန်ထမြောက်ပြီးနှစ်40ပဲကြာနေတယ်တကယ်ယေရုရှလင်အစ်စ်ဟာဖြိုဖျက်ခြင်းခံခဲ့ရတယ်နော်အဲ့ဒီအရာကိုနော်ကျမတို့မနေ့ကမြေကြီးနားမှာရှိတဲ့အင်္ဂါဝင်တွေလဲစာသုံးတဲ့အထဲမှာပါတယ်ဆိုတော့ဒီနေ့ကျမဒီရှေ့ခန်းမှာလဲပြောခဲ့တယ်လေနော်ဒီပေတုဒီပင်နဲ့နော်ပေတုဒီမင်းနဲ့တငါတယ်တွေပဲဖြစ်တယ်တာမန်ပညာတတ်တွေမဟုတ်ဘူးနော်ပညာတွေနဲ့ဝေးတဲ့သူတွေကိုဖျားရွေးခဲ့ပေမဲ့တဖြည်းဖြည်းနဲ့သူတို့ဒီပင်နဲ့ဘာဖြစ်သွားလဲဆိုတော့ပညာတရားအောက်ကိုရောက်သွားကြတယ်နော်ဒီအသင်းတော်ရဲ့ church history တွေကိုကျမတို့လေ့လာတဲ့အခါမှာအဲ့တော့ဒီပေတုတို့တွေလည်းပဲအသင်းတော်တမိုင်းအောက်ကို sorry ဒီပညာတရားအောက်ကိုပြန်ရောက်သွားပြီးတော့မှနောက်တော့နော်အဲ့ဒီပေတုဟာအန်တီယုတ်မြို့မှာတော့သူကလေတပါးအမျိုးသားတွေကိုလေဖျားချစ်တယ်ဘာလို့လဲဆိုတော့ तू ကယူပါယုံရလိုက်ပြီလေနော်ငှက်တေကိုသူ့ဖျားသူ့ကိုစားခိုင်းတယ်အဲ့တော့ तू ကအေးဟုတ်ပြီအမအောက်မှာကောနီလီယာစောင့်နေတယ်အဲ့တော့ तू ကဟုတ်ပြီဖျားရဲ့ကဲတင်ချင်းဟာတပါးအမျိုးသားလေးတွေကိုရောက်သွားပြီဆိုတော့ तू ကအတွင်းထဲကနေရတယ်ဖွင့်ပြချင်းဒါပေမဲ့သူတို့နေနေရှိနေကြတဲ့ဒီယေရုရှလင်ဝန်းကျင်ကတအားဟိုဘာသာရေးနော်အထူးသဖြင့်ပညာတရားမောရှိပညာတရားကြီးစိုးနေတဲ့အရာဖြစ်တယ်ဆိုခရစ်တော်ရှင်ပြန်ထမြောက်ပြီးဂီယာချိန်သွားပြီးနော်ဖခင်ရဲ့အသက်ဟာလူရဲ့အတွင်းထဲကိုရောက်သွားပြီပြညတ်ဟာမလိုတော့ဘူးလို့ဘလောက်ပဲပြောပြောနောက်ဆုံးမှာသူတို့ဒီပင်လင်းနော်တပားအမျိုးသားတွေနဲ့ဒီနေ့ဂျူးတွေကွယ်ရမှာဆိုတပားအမျိုးသားတွေနဲ့အာရပါရတွဲတယ်ဒါပေမဲ့ဂျူးတွေရှေ့ရောက်ပြီဆိုရင်သူကမတွဲရတော့ဘူးတူတူလည်းမစားရတော့ဘူးအဲ့လိုမျိုးတွေဖြစ်ခဲ့တယ်နောက်တော့အဲ့ဒါကိုပေါလုကပေတုကိုဒီနေ့ညှို့ပြပေးတယ်ဒါပေမဲ့နောက်ဆုံးတော့ပေါလုဒီပင်လင်းဘာဖြစ်သွားလဲလို့ပြောတော့ပေါလုဒီပင်တမန်တော်21လဲရောက်ရောပေါ်လူကအဲဒီနေ့တပါးမျိုးသားတွေကိုနော်အေးပြားလီချင်းခံဖို့မလိုတော့ဘူးပညာမလိုတော့ဘူးယေရှုတော်ကာလာရောက်ပြီဆိုတာဒီအားရပါရတုံတင်ခဲ့တယ်ဒါပေမဲ့ယေရုရှလင်ပြန်ရောက်တဲ့အခါမှာနော်အသက်အကြီးဆုံးဖြစ်တဲ့ယာကုပ်ကလေပေါ်လူတဲ့နဲ့အဲ့လိုပြောတာလေအခုငါတို့ဒီမှာရှိတဲ့ဂျူးတွေအားလုံးကကြားပြီ
အဲ့ဒါဘာဖြစ်လို့လဲလို့ပြောရင်နင်ကတဲ့နော်နင့်ကိုဒီမှာမနဲ့ပြန်သူတို့လာမယ်နင့်ကိုဝိုင်းတော့မယ်နင့်ကိုပြစ်တင်တော့မယ်ဒါကြောင့်နင်ကဟလာအဲ့ဒါမဟုတ်ပါဘူးဆိုကြောင်ပြန်ပြီးတော့မှနာဇရီလူ၄ယောက်ကိုသဘင်ရိတ်တဲ့အခါမှာပြန်ပြီးငွေကြေးထုတ်ပေးခြင်းအပြင်ပြန်ပြီးတက်တည်ပြပါဆိုပြီးပေါ်လူကိုစီုံတဲ့အခါပေါ်လူလည်းရောင်ရမ်းပြီးတော့မှသူလည်းဘာဖြစ်လဲသဘောတူလိုက်တယ်မအဲ့ဒီမှာရှုပ်ထွေးခြင်းတွေရှိသွားပြီးတော့မှယောမစစ်သားတွေကနော်ပေါ်လူကိုပါဖမ်းသွားပြီးနောက်ဆုံးတော့ပေါ်လူဟာထောင်ထဲကိုရောက်သွားခဲ့တယ်ဆိုတော့အဲ့ဒီအရာဖြစ်ပျက်ကမနေ့ကလည်းကျမတို့စားသုံးခဲ့တယ်ပေါ့နော်ဒီအရာကလေနော်ဘာဖြစ်သွားလဲလို့ပြောတော့ဒီနေ့ခန္ဓာတော်အတက်တာအတွက်တိုင်ဖြစ်လာတဲ့သူတွေတောင်နော်ဒီနေ့ပေတုတို့ဘာဖြစ်လို့ယေရုရှလင်ရောက်သွားပြီးဆိုရင်အာနယ်သွားလဲဆိုတော့အင်္ဂါဝင်တွေမရှိဘူးလေအင်္ဂါဝင်တွေအားလုံးကတိုင်မဖြစ်လာဘူးအင်္ဂါဝင်နေအားလုံးကဝိညာဉ်အာယုံတန်ဆွမ်းမှုမကောင်းဘူးမကောင်းတဲ့အခါမှာသူတယောက်တည်းကဘယ်လောက်တောင့်ခံနိုင်မှာလဲเนาะဘယ်လောက်တောင့်ခံနိုင်မှာလဲကျမတို့ယောရှုမှလည်းစားသုံးခဲ့ပြီးပြီယောရှုနဲ့ကာလက်ကဒီခန္ဓာကြီးကိုငါတို့တိုက်နိုင်တယ်လို့ပြောပေမဲ့ဟို၁၀ယောက်ကမတိုက်နိုင်ဘူးလို့ပြောတဲ့အခါမှာဘာဖြစ်သွားလဲသူတို့၂ယောက်ထဲနဲ့ခန္ဓာကိုတိုက်လို့မှမရတာဘာလို့သွားလဲဆိုတော့ကဲသွားကန္နာရရဲကို38နှစ်40သွားပြန်ရွာလဲချီဆိုတော့ယောရှုနဲ့ကာလက်လည်းပြန်ပါသွားရတယ်ဒါကြောင့်ပြောချင်တာကတူတူတယောက်တည်းတန်ဆွမ်းနေလို့မရဘေးလူအင်္ဂါဝင်တွေကိုပါဘာလို့ရမလဲဆိုတော့ကိုကတန်ဆွမ်းလာဖို့လက်ချင်းပေးရမှာဖြစ်တယ်เนาะကျမတို့တယောက်တည်းမကြည့်ပေါ်လူတောင်နောက်ဆုံးသူလက်တော့မခံနိုင်ဘူးယေရုရှလင်ကဘာဖြစ်လဲအရှမ်းနဲ့ဘာသာရေးအငွေ့เนาะဒက်တဘာဝတွေကြီးဆိုးတဲ့နေရာဖြစ်တဲ့အခါနောက်ဆုံးတော့เนาะဒီနေ့ကိုခန္ဓာတော်အသက်တာထဲမှာအသင်းတော်ထဲမှာเนาะဖခင်အတွက်ပါယက်တီမဲ့လူရှိဖို့နဲလာပြီဆိုရင်ဖခင်ကဘာကိုလှုပ်လိုက်လဲဆိုတော့ဖြစ်စည်းပလိုက်တဘာမျိုးသားတွေလက်ထဲเนาะတကယ်ကိုယောမစစ်သားတွေလက်ထဲကိုဘာကိုပေးအပ်လိုက်လဲဆိုတော့ယေရုရှလင်ကိုပေးလိုက်တယ်သူတို့ idol ဖြစ်နေတာကိုသူတို့ idol ဖြစ်နေတဲ့အရာတွေအားလုံးကိုဖျက်ဆီးပလိုက်တယ်အိုးသခင်ယေရှုဒီနေ့အဲ့ဒီအရာဟာဘာလဲဆိုတော့ Titus ပဲဖြစ်ခဲ့တယ်ပေါ့เนาะ AD 80မှာအိုးအုံမြင့်ကအစကိုအကုန်လုံးသူကဘာဖြစ်လိုက်လဲဆိုတော့ပေါ်ပြီးတော့မှကိုအကုန်လုံးဖျက်ဆီးပလိုက်တာဖြစ်တယ်ဂျူးတွေဤတီလာလူမျိုးတွေအသင်းနှလုံးတွေတစားစီမွှကြည်သွားခဲ့တယ်ဒါတွေအလုံးဟာအတင်းတော်သမိုင်းမှာဖြစ်ပျက်ခဲ့တဲ့အရာပဲဖြစ်တယ်။ဒါကြောင့်ねအဲ့လိုဆိုရင်အဲ့ဒါဟာ AD 80မှာတကယ်ဖြစ်ခဲ့လားတကယ်ဖြစ်ခဲ့တယ်။ဒါပေမဲ့အဲ့ဒါအရေးပဲရှိသေးတယ်။အစ်စ်လာအောင်မယ်။နော်အစ်စ်လာအောင်မယ်။အဲ့လိုဆိုရင်ဒီနေ့အဲ့ဒီ Titus နဲ့တဲ့ Antichrist လက်အောက်မှာဗိမာန်တော်ဖျက်ဆီးမယ်နော်။ဒီနေ့အဲ Antichrist ဟာနော် Titus နဲ့ Antichrist ဟာတယောက်တည်းပဲဖြစ်နေတယ်ဆိုတာကိုဒီနေ့အဲတီးဖို့ရအတွက်ဖြစ်တယ်ဒါကြောင့်ပြောချင်တာကဘာလဲလို့ပြောရင်ဒီနေ့အာဒီ Antichrist ဟာเนาะ Antichrist ဟာအဲ့ဒီ AD 80ကတည်းကသူကဘာဖြစ်လဲအဲ့ဒီမှာရှိနေတဲ့သူအားဖြင့်သူကဘာလုပ်လဲလှုံ့ဆော်ပြီးတော့မှလေသူ့ရဲ့เนาะသူ့ရဲ့ခန္ဓာထဲမှာ Antichrist ရဲ့ဝိညာဉ်ကဝင်းပြီးတော့မှကိုလေအသင်းတော်ဖြစ်လာမယ်ဥကောင်းခရစ်တော်နဲ့ချိတ်ဆက်လာတော့မယ်ဆိုရင်ဖျက်ဆီးမယ်ဖျက်ဆီးမယ်နောက်ထပ်10ယောက်ကြံသေးလားအဲ့10ယောက်ကိုသွားဖျက်ဆီးမယ်နောက်ဆုံး1ယောက်မကြံတဲ့အထိသူကဘာလုပ်လိုက်လဲဖျက်ဆီးပလိုက်တာဖြစ်တယ်အဲ့မှာအဲ့ဒီကတဲ့ကစားပြီးတော့မှအသင်းတော်ဟာဘာဖြစ်သွားလဲဆိုတော့ယိုယွင်းပျက်စီးအာနဲ့သွားခဲ့လိုက်တာနှစ်ပေါင်း2000ကျော်ကြာသွားပြီဖြစ်ပါတယ်တဲ့ဒါဟာเนาะဒီနေ့တဲ့နောက်ဆုံးမှာတော့ဂျူးများနဲ့တည်င်းတပတ် Antichrist ဟာဗြိတိန်ရင်ဖွဲ့မှာဂျူးတွေကအခုထိသူတို့ကเนาะမသိသေးဘူးသူတို့စိတ်လဲမဝင်စားဘူးเนาะသခင်ယေရှုနဲ့ပတ်သက်တဲ့အရာဆိုနဲ့စိတ်လဲမဝင်စားဘူးเนาะသူတို့ကမေရှိယမျှော်တယ်ဦးမဲနောက်တစ်ခါကျတော့သူတို့ကဘာဖြစ်လဲမေရှိယကိုတတ်ထားတာလဲသူတို့မသိဘူးသူတို့ကလုံးဝစုံလုံးကမ်းနေတဲ့သူတွေဖြစ်တယ်ဒါကြောင့်လေတည်င်းပတ်80နဲ့ဆက်လင်းပြီးတော့เนาะကျမတို့ဒန်ယေလ9အဲ့ဒီအရာအဲ့ဒီတည်င်းပတ်80ဟာနေ့ရက်များပါဝင်တဲ့တည်င်းပတ်မဟုတ်တော့ဘူးတဲ့နှစ်များပါဝင်တဲ့တည်င်းပတ်တဲ့เนาะဒန်ယေလ9:25မှာထို့ကြောင့်တိမှတ်၍နားလည်ခြင်းရှိလောယေရုရှလင်မြို့တဖန်ထူထောင်တည်ဆောက်စေခြင်းကအမိန့်တော်ပြတ်ခမ်းသည့်နေ့ကစ၍မင်းသားမေရှိယလက်ထက်တိုင်အောင်9တည်င်းနဲ့62တည်င်းကြာလိမ့်မယ်လို့ပြောထားတယ်တဲ့ဤနေရာမှာတဲ့ပေါ်ပြထားတဲ့9တည်င်းမှာယေရုရှလင်မြို့ကိုပြန်လည်တည်ဆောက်ရန်ပေရတိရှင်ပြန်အပြင်အမိန့်ထုတ်ပြန်တော့အချိန်ကစာရေးရေးတွက်ချင်းဖြစ်ပြီးဟုတ်ပြီဒိုင်ယလခစ်ထဲမှာဒိုင်ယလလေးကိုယ်တိုင်တော့ဖန်ဆီးခံရတဲ့ဘာဘလုံထဲမှာပါသွားခဲ့ပြီးတော့မှာเนาะဒါပေမဲ့သူကเนาะဒီနေ့အထူးဆူတောင်းခဲ့တယ်ကိုတော့ဟလာဒီနေ့အပြစ်တွေကိုလည်းဝန်ချတောင်းပန်တယ်เนาะဒီနေ့အပြာလူပြီးတော့မှာเนาะသူတကယ်ကိုအစာချောင်ဆူတောင်းခဲ့တဲ့အခါမှာဖခင်ကသူ့ကိုဘာပြန်ဖွင့်ပြပေးခဲ့လဲဆိုတော့ယေရုရှလင်မြို့ပြန်လည်တည်ဆောက်ရမယ်ဆိုတဲ့အရာကိုဖွင့်ပြပေးခဲ့တယ်အဲ့တော့တဲ့เนาะဒီနေ့အဲ့ဒီယေရုရှလင်မြို့ကိုပြန်လည်တည်ဆောက်ချိန်ကနေနော်ဒီနေ့တဲ့အဲခုနှစ်သတင်းပထမခုနှစ်သတင်းကတော့ယေရုရှလင်မြို့ကိုပြန်လည်တည်ဆောက်ရန်ပေရတိဘုရင်အားဖြင့်အမိန့်ထုတ်ပြန်တဲ့အချိန်ကနေစပြီးရေတွက်တယ်တဲ့
နော်နောက်ဤအမိန့်တော်ပြန်ထားတဲ့အချိန်ကစရင်မြို့တော်ပြန်လဲတည်ဆောက်ပြီးစီးတဲ့အချိန်တိုင်အောင်56နှစ်နော်ပြန်ပြီးကြာပါတယ်သူကတဲ့တည်င်းမှာ9နှစ်9နှစ်နဲ့အတွက်တာဖြစ်တယ်ဒါကြောင့်9တည်င်းကြာပြီးသွားပြီအဲ့ဒါဟာဒီနေ့50နဲ့ဒီနေ့ကိုတည်င်းဖြစ်ပါတယ်နောက်တစ်ခု6နှစ်ဖြစ်ပါတယ်နောက်62တည်င်းကတော့ယေရုရှလင်မြို့ပြန်လဲတည်ဆောက်ပြီးစီးချိန်ကနေကားတိုင်ပေါ်မှာခရစ်တော်အသေခံသည့်နေ့ရက်အထိကြာမြင့်သောကာလတည်းဖြစ်တယ်တဲ့အဲ့ဒါကတော့ပြန်ပြီးတော့မှ62သတင်းပြီးသွားပြီအဲ့ဆိုကားတိုင်းမှာခရစ်တော်ရဲ့အသေခံခြင်းကိုဒန်ယေလ9:26မှာနော်ဒီနေ့ထိုသတင်း62ပတ်လွန်ပြီးမှမေရှိယသည်ဖြတ်တောက်ခြင်းကိုခံပြီးဘာမှမရှိဘဲဖြစ်မယ်ဆိုပြီးတော့မှဒန်ယေလ9:26မှာပေါ်ပြထားတယ်ထို့ကြောင့်မြို့တော်ကိုပြန်လည်တည်ဆောက်ပြီးစီးချိန်မှစ၍မေရှိယကားတိုင်းမှာအသေခံခြင်းတိုင်အောင်434နှစ်ထို့ကြောင့်ဒန်ယေလ9၌ပေါ်ပြထားတဲ့သတင်းပတ်90ဟာနော်69သတင်းဟာပြီးသွားပြီဖြစ်တယ်နောက်ဆုံးတဲ့တည်င်းပဲတပတ်ပဲကြာတော့တယ်အဲ့လိုဆိုရင်အဲ့ဒီနောက်ဆုံးကြာနေတဲ့တည်င်းပတ်ကို तू ကဂျေစုတော်ကာလာလို့ခေါ်တာဖြစ်တယ်အဲ့ဆိုရင်ကျွန်မဒီ messenger ထဲမှာเนาะပို့ထားလိုက်တယ် messenger ထဲမှာပို့ထားတယ်ဒီတည်င်းပတ်90ရဲ့ပုံကိုပို့ထားတယ်เนาะပို့ထားတယ်အဲ့ဒီထဲမှာပထမတဘိုးเนาะတစိတ်9ချက်ပါတယ်เนาะတဘိုး9လုံးပါတယ်เนาะပြီးတဲ့အခါကျတော့ဖလား9ခုပါတယ်ပြန်အဲ့မှာချီဆောင်ခြင်းတွေအပြာလေးတွေနဲ့လှုပ်ထားပြီးတယ်เนาะအဲ့ဒီအရာလေးတွေဆိုတော့နည်းနည်းတော့သေးတယ်ဒါပေမဲ့ကိုကိုကိုဟိုမိတူဆိုင်မှာသွားပြီးတော့မှစိတ်ဝင်စားတယ်ဆိုပေါ့เนาะသူကတော့အရင်စိတ်ဝင်စားလို့အဲ့ဒါကိုအကြီးကြီးသွားချက်ဖို့ရှိတယ်ဆိုင်မှာသွားပြီးတော့မှပြီးရင် तू ကအဲ့ဒါကိုဟိုပြန်ပြီးဟိုရရမယ်ပေါ့เนาะဟိုသူများကိုလည်းပြန်ပြောပြတ်တတ်အောင်ဆိုပြီးတော့မှအဲ့မှာတော့စလုံးကအရင်သေးတယ်เนาะဖောင်းကိုချက်ခိုင်းပြီးတော့မှအာသွားပြီးဆိုင်မှာလှုပ်လို့ရမလားတော့မသိဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဒီနေ့အဲ့ဒီအရာဒါတော့ဒါကြောင့်အဲ့လိုဆိုရင်သတင်းပတ်90က69သတင်းကအဲ့ဒီယေရုရှလင်မြို့စပြီးသူတို့ဘာဘလုန်ကနေပြန်လာတယ်ဣသေလလူမျိုးတွေပြန်လာတယ်နော်နေဟမိတို့ရဲ့ဥษาမှုအောက်ကနေပြန်လာခဲ့ပြီးတော့မှအဲ့ဒီယေရုရှလင်ကိုစပြီးတည်ထောင်တာကနေနော်မေရှိယအသေခံခြင်းအထိက69သတင်းပြီးသွားပြီဖြစ်တယ်ဆိုတာကိုဒီနေ့နားလည်ရတယ်အဲ့တော့သခင်ယေရှုကကျွန်မရှေ့ခန်းနေမှာလဲရှင်းပြခဲ့တယ်ဒီသတင်းပတ်90ဆိုတာဘာလဲလို့ပြောရင်တဲ့ဖန်ဆင်းခံဖြစ်တဲ့လူတွေနဲ့နော်ဖန်ဆင်းခံတွေအားလုံးကိုဖခင်ကဖန်ဆင်းခံဖြစ်တဲ့သူနဲ့ဖန်ဆင်းရှင်ဖခင်ပူတွဲပြီးတော့မှနော်ဖန်ဆင်းရှင်ဖခင်ကကြာဆင်းသွားတဲ့လူကိုဘလို့ပြန်လဲရယူမလဲဆိုတော့ဖခင်အလုံးလုံးမဲ့90ကိုအမဟုတ်သတင်းပတ်90ကိုသူပြောတာဖြစ်တယ်လေအဲ့ဆိုရင်ဒီသတင်းပတ်90ဟာလူနဲ့ဖခင်ပူပေါင်းပြီးပေါင်းစည်းပြီးအလုံးလုံးရမဲ့ကာလဖြစ်တယ်သတင်းပတ်90ဟာဒါကြောင့်ဒီ90ပြီးသွားပြီဆိုတာနဲ့ဖခင်ကလွတ်ပေးလိုက်တော့မှာဖြစ်တယ်เนาะဒါကြောင့်ဒီကာလမှာအခုကျွန်မတို့အသက်ရှင်နေတယ်ဒီကာလလေးမှာကျွန်မတို့ရှိနေတယ်အဲ့ဆိုရင်ခရစ်တော်ကားတိုင်းပေါ်အသေခံပြီးနောက်တိုက်တက်စွာယေရုရှလင်မြို့ကိုသူဖျက်ဆီးခဲ့တယ်ခရစ်တော်ကားတိုင်းပေါ်အသေခံတဲ့အချိန်ကနေ90မြောက်သောသတင်းပတ်ကြားတွင်ကြာမြင့်မိအချိန်ကာလကိုတဲ့မတိရသောကွာဟမှုတစ်ခုရှိနေတယ်တကယ်တော့เนาะဒီလေအရှိမဖြစ်ခဲ့တဲ့အရာတွေနဲ့ဒါအချိန်ကိုတွေ့ကြည့်မယ်ဆိုရင်ကျွန်မတို့ရဲ့သတင်းတစ်ပတ်ဟာလည်းပြီးသွားပြီပြီးသွားပြီဒါပေမဲ့ကျမတို့သခင်ဖခင်ကကျမတို့ရဲ့စိတ်အသက်တည်နော်ခရစ်တော်၌ပြောင်းလဲလာဖို့စိတ်အသက်တည်နော်ခရစ်တော်ကိုခွင့်ပေးဖို့ရအတွက်စောင့်ဆိုင်းနေတာဟာနှစ်ပေါင်း1900 2000ထဲမှာရှိသွားပြီတဲ့အဲ့ဒါကိုကြတော့ဖခင်ကလေဘာလုပ်ထားဆိုဟထားလိုက်တယ်တီတီကြကြရက်နဲ့မတွက်တော့နော်ဘာလို့လဲဆိုတော့ဒီအသင်းတော်ဆိုတဲ့ကာလဖြစ်တယ်အဲ့ဒီကာလအဲ့တော့မျိုးဆက်တစ်ဆက်ဟာနော်ကျမတို့ဒီမျိုးဆက်တင်များပြုစုပျိုးထောင်ခြင်းစာအုပ်ကိုဖတ်တဲ့အခါမှာဒီမျိုးဆက်တစ်ဆက်ဟာဖျားစီမံကင်းကိုတိသွားပြီးတော့မှဖျားနဲ့အပြည့်ဝမရက်တည်ဘူးဆိုရင်တဲ့ဖျားကတဲ့နောက်မျိုးဆက်တစ်ဆက်ကိုပြန်ဆောင်ရတယ်နော်ဒီနေ့ကျမတို့အဲ့ဒါဓမ္မဟောင်းမှာအေလိကြီးရှိတယ်လीနော်အေလိကြီးကနော်ဒီနေ့ဣသေလလူမျိုးတွေကငါတို့မှာယေဘရဟိကြီးအေလိရှိတယ်ဆိုတာသူစိတ်မပူဘူးဘာလို့လဲဆိုတော့အေလိစီကလည်းတစ်ဆင့်ဖျားစကားကြားနေရတယ်လို့ထင်တယ်အဲ့မဲ့အေလိယတဖြည်းဖြည်းနဲ့နောက်ပိုင်းမှာဘာသာရေးဖြည်းပြီးထုံထိုင်းလာတဲ့အခါမှာအေလိယဖျားအတံမကြတော့အေလိကဖျားနဲ့မမှန်တော့အေလိရဲ့သားတွေဆိုရင်လည်းပဲကြိုက်တယ်လို့ဗိမာန်တော်ထဲမှာပြင်ပခြင်းတွေရှိတယ်ဒါမဲ့သူမပြောနိုင်တော့အဲ့ဒါကဘာလဲဆိုတော့အေလိနဲ့ဖျားမမှန်တဲ့လက္ခဏာပဲဖြစ်တယ်ဒါကြောင့်ဖျားကနောက်ထပ် generation တစ်ခုဖြစ်တဲ့เนาะဒီနေ့ရှမွေလာနေနဲ့ပြန်ပြီးအလုံးလုံးခဲ့ရတယ်အဲ့လိုပဲတဲ့ဒီနေ့ကျမတို့တွေဟာယနေ့ဟာကျမတို့တွေလည်းဝိညာဉ်ရေးရမှာထုံထိုင်းပြီးတော့မှဖျားစကားမကြတတ်တော့ဝိညာဉ်အာယုံခံစားမှုပြတ်သွားကြတာကျမတို့မျိုးဆက်တွေအကုန်လုံးကလေနော်ဝိညာဉ်အာယုံကပြတ်စီသွားတယ်နော်မျက်စိအမြင်အာယုံပြတ်စီရင်မျက်စိကန်းတယ်နားအာယုံပြတ်စီရင်နားကန်းတယ်လို့ခေါ်တယ်ဒါမဲ့ကျမတို့ဝိညာဉ်အာယုံပြတ်စီသွားရင်ဖ
ဖះကကျမတို့နဲ့ဘာလုပ်ချင်တယ်လဲဆိုတာကျမတို့လည်းမသိတော့ဘူးဖះဘက်ကနေလည်းအလုံးမဖြစ်တော့ဘူးအေးဒါကြောင့်ဒီနေ့ကျမတို့ဟာယနေ့ရဲ့အေးလိတွေဖြစ်သွားတယ်ဆိုရင်ဒီနေ့ဖះကနောက်ထပ်မျိုးဆက်တစ်ဆက်ကိုစောင့်ရင်းစောင့်ရင်းနဲ့အခုနှစ်2000ကြာသွားခဲ့ပြီဖြစ်တယ်ဒါကြောင့်အဲ့ဒီအချိန်ကာလကိုကြာတော့တည်င်းပတ်80တဲမှာတော့ငုံထားပြီမဲ့မရေတွက်တော့ဘူးဘာလို့လဲဆိုတော့ဖះကနော် extension ကာလနော်သူ extension လုပ်သိရင်လုပ်မယ်လုပ်ရမယ်နော်ဒါမျိုးနဲ့ဆွဲဆန့်ပေးထားတာဖြစ်တယ်ဒါကြောင့်ကျွန်မတို့တွေဒီ extension ကာလနောက်ဆုံးအချိန်လေးမှာရောက်နေပြီဆိုတာကိုတည်င်းပတ်80ဆိုရက်ဒိုင်လာ6ထဲမှာရှိနေတဲ့အရာအပြင်ကျွန်မတို့နားလည်သိရှိနိုင်ပါတယ်တဲ့နော်ဤကြားကာလဟာနှစ်ပေါင်း1900လို့သူပြောမှာပေါ့ညီကို witness လီကကြတော့နော်လွန်ခဲ့တဲ့နှစ်100ကျော်လောက်ကနော်သူကဒီယူပါယုံကိုတဲ့သူကဒီအဲနှစ်100မှာသူကအသက်ရှင်ခဲ့တဲ့သူဖြစ်တဲ့အခါမှာသူကာလမှာ1900လို့သူရေးထားတာဖြစ်တယ်အီကွာဟာမှုဟာ AD 486နဲ့အဆုံးသတ်သွားတော့ရှေးယောမအင်ပါယာနဲ့ယောမအင်ပါယာကိုအစားထိုးနေရယူတဲ့ယောမအသင်းတော်ခြုံငုံပါဝင်ပါတယ်တဲ့၎င်းမှာပြန်လည်နိုးထလာတဲ့ယောမအင်ပါလာအရာလည်းပါဝင်လာလိမ့်မယ်တဲ့နိုးထလာတော့ယောမအင်ပါယာရဲ့နောက်ဆုံးသောကဲတာဟာ anti crit ဖြစ်လိမ့်မည်ဖြစ်ပြီတဲ့နော်ဒါကြောင့်သူဟာတဲ့တည်တင်းမှာဂျူးလူမျိုးနဲ့ဗရိညင်ဖွဲ့မယ်တဲ့ထို့နောက်သူဒီတည်တင်းတွင်လူများတို့နဲ့ခိုင်ခန့်သောဗရိညင်ဖွဲ့ခြင်းရှိ၍ဟုပြောဆိုထားပါတယ်ဤပရိညင်တွင်အန်တီခရစ်ဟာဂျူးတို့အားသူတို့ရဲ့ဘာသာတရားအတိုင်းဘုရားကိုလွတ်လပ်စွာကိုးကွယ်ခွင့်ပေးမယ်နော်အဲ့တော့အခုတကဘာလုံးမှာရှိတဲ့လူတွေအားလုံးကဂျူးတွေကိုသိစိတ်ဝင်စားတယ်လေနော်သိစိတ်ဝင်စားတယ်ဘာလို့ဆိုဘုရားလူတွေဖြစ်တာကိုအခုတောင်နောက်ဆုံးပေါ် AI နည်းပညာတွေတို့ဟာလာနောက်ဆုံးပေါ် site ပြုရင်းနဲ့ဘာနဲ့ပဲဖြစ်ဖြစ်တကယ်ရန်ကန်ရရတဲ့အခါမှာလူတွေကဂျူးတွေကိုအရန်အာယုံဆိုင်တယ်စိတ်ဝင်စားတယ်အဲ့တော့အန်တီခရစ်ကလည်းဘာလို့မလဲဆိုတော့ဂျူးတွေကိုသူကဘာလို့လဲအေးနင်တို့ကိုကိုွယ်ချင်တာငါကိုကိုွယ်ခင်ပေးမယ်ဆိုတာနောက်ဆုံးတည်င်းပတ်မှာသူကဗရိညင်ဖွဲ့တော့မှာဖြစ်တယ်အဲ့ဆိုရင်အဲ့နောက်ဆုံးတည်င်းပတ်မလုတ်ခင်မှာမလုတ်ရှားခင်မှာကျမတို့အားလုံးဟာအောင်မြင်သောသူများရဲ့ချီဆောင်ခြင်းထဲမှာပါသွားဖို့အရေးကြီးတယ်ဘာလို့လဲဆိုတော့တည်င်းပတ်တဝက်ပဲရှိသေးတယ်အန်တီခရစ်ကရုပ်လုံးပေါ်လာပြီเนาะသူ့ရဲ့အယုတ်နော်သူရဲ့အကျင့်ရုပ်တဲ့အရာကထွက်ပေါ်လာပြီတဲ့နော်။ဒါနဲ့ထိုတည်င်းတဝက်လဲကြရောတဲ့။ဒံယေလ9:28မှာရစ်ပူဇော်ခြင်းနဲ့ဆက်ကပ်ခြင်းကိုပပျောက်စေမယ်လို့ပြောထားတယ်။ဤပရိညင်တရားချိုးဖောက်ခြင်းဟာအရေးပါလာသောအချိန်စာတန်ဟာမြေကြီးပေါ်သို့နှင်ချခံရပြီးမြေထဲပင်လယ်ရဲ့ကမ်းခြေပေါ်မှာရက်တန့်ကအန်တီခရစ်ကိုလှုံ့ဆော်သောအချိန်မှာဖြစ်ပွားမယ်။ထို့နောက်အန်တီခရစ်ဟာအရာအလုံးအထက်မှာသူ့ကိုယ်သူချီးမြှောက်ကသူကတင်တို့ဂျူးများဟာတင်တို့ဘုရားသခင်ကိုနောက်ထပ်ကိုးကွယ်ခြင်းမပြုရဘူး။ငါကဘုရားသခင်ဖြစ်တဲ့တင်တို့ရစ်ပူဇော်ခြင်းများကိုရက်တန့်ရံနဲ့တင်တို့ဘာသာတရားပွဲတော်များကိုပယ်ဖျက်ရန်တင်တို့အားငါအမိန့်ပေးတယ်။ထို့ပြင်တင်တို့ရဲ့ပြည့်ညတ်တရားများငါပြောင်းလဲမယ်။တင်တို့ရဲ့ဘုရားသခင်တင်တို့ဘုရားရဲ့ပြည့်ညတ်တရားပွဲတော်တွေအားလုံးကိုမေ့ပစ်ပြီးငါ့ကိုပဲကိုးကွယ်ရမယ်ဆိုပြီးတော့မှသူကနောက်ဆုံးတင်ပတ်9နှစ်မှာနော်9နှစ်ရဲ့3နှစ်ခွဲမှာသူကစပြီးသူကဘာလုပ်တော့မလဲဆိုတော့သူ့ကိုယ်သူဒီနေ့အခုဆိုရင်အဲ့ဒီ3နှစ်ခွဲဟာသောဝင်လာနေပြီလားလို့တောင်တန်တရားရှိရတယ်ပေါ့နော်ဤတေလာလူမျိုးတွေဗိမ္မာန်တော်ဆောက်မယ်နော်ဗိမ္မာန်တော်ကြီးဆောက်ခွင့်ရှိမယ်အဲ့ဒါကြီးကိုဆောက်ပြီဆိုတာနဲ့အခုတောင်နော်ယေရုရှလင်ဟာဒီနေ့ကြော်ညာခြင်းခံထားရပြီလေနော်ဒေါ်နယ်ထရန့်ရဲ့လက်ထဲမှာနော်သူကထရန့်ဆိုတာလည်းတနည်းအားဖြင့်တဘိုးပဲဖြစ်တယ်တဲ့နော်ဆွဲခါကျတော့လူတွေအားလုံးကဘာဖြစ်သွားဆိုတော့တုံ့လှုပ်သွားစီတာလေဒေါ်နယ်ထရန့်ကနေပြီးတော့မှယေရုရှလင်ကိုသူကနော်ဒီနေ့အပြတ်ကိုအဲ့ချိန်ကာလမှာသူကသွားပြီးကောင်းကြီးတွေပေးထားတာဖြစ်တယ်နော်အိုးဒါကြောင့်ဒီနေ့အဲဒီဒီအရာဟာကျမတို့အားလုံးကိုတတိပေးလိုက်တဲ့အရာပဲအဲ့လိုဆိုရင်နောက်ဆုံးတည်င်းပတ်ဟာပထမ3နှစ်ခွဲတည်းမှာစနေပြီလားဝင်နေပြီလားဆိုတာကိုဒီနေ့9နှစ်ရဲ့ပထမကာလပေါ့နော်ပထမတစ်ဝက်ဟာစနေပြီဆိုရင်ဣသေလလူမျိုးတွေကလှုပ်ရှားခြင်းကိုကြည့်ပြီးတော့မှသူတို့ဟာဗိမာန်တော်ကိုစမယ်နော်ဆောက်ပြီးတော့မှဗိမာန်တော်ကြီးထက်ထဲဝါဝါကြီးသူကသူတို့ကအဲ့ဗိမာန်တော်ကြီးမှာပဲခရစ်တော်မေရှိယကလာမယ်လို့မျှော်ထားတာကိုအဲ့ဆိုရင်အဲ့ဒီပေါ်မှာကိုအန်တီခရစ်ကလည်းဆောက်ခွင့်ပေးမယ်အေးနင်တို့ကိုကိုွယ်တာငါကိုကိုွယ်ခွင့်ပေးမယ်ပြီးလဲပြီးတော့သူဂျူးတွေကိုစပ်ပြီးညှဉ်းပန်းနှိပ်စက်တော့မယ်ဖြက်စီးတက်တော့ဗိမ္မာန်တော်၌ယွန်းရှာခွဲအရာတို့ကိုထားတော့မယ်တဲ့နော်ဒီယွန်းရှာခွဲအရာကိုနှွမ်းမိုးနေရာယူစေခြင်းဖြင့်၎င်းကိုဖြက်စီးမယ်အဲ့တော့ထို့ကြောင့်ပရိုဖက်ဒန်ယေလဟာဟောသည့်အတိုင်းဖြက်စီးတက်သောယွန်းရှာခွဲအရာဟာတန့်ရှင်းသောအရာ၌စိုက်နေသူကိုမြင်ရလင်ဆိုပြီးသူကပရိုဖက်ပြုခဲ့တယ်အန်တီခရစ်ဟာယွန်းရှာခွဲသောအရာများသို့မဟုတ်ယုတ်ထုများကို၎င်းဗိမ္မာန်တော်နှင့်ယေရုရှလင်မြို့နှစ်ခုလုံးကိုဖြိုချပြီး
ဖြည့်ဆည်းခြင်းတို့မဟုတ်ပျက်စီးရာပျက်စီးချောင်းကို၎င်းယူဆောင်လာလိမ့်မယ်တဲ့။နော်ဒါတွေဟာတဲ့တကယ်ကိုဒံယေလထဲမှာမှန်ကန်စွာနားလည်သဘောပေါက်ခြင်းဖြစ်လာမယ်။အဲ့လိုဆိုရင်အန်တီခရစ်ဟာဂျူးတွေနဲ့ဘလို့အပေးယူလို့မလဲဆိုတာအခုကျမတို့ဘာဖြစ်လဲကြိုပြီးသိခွင့်ရတယ်လေနော်ကြိုပြီးသိခွင့်ရတာဖြစ်တယ်။ဒါကြောင့်ဗျာဒိတ်18ကိုရောက်လာတဲ့အခါမှာအန်တီခရစ်ဟာဂျူးဘာသာရဲ့ဝါဒအပြင်ကက်သိုလစ်ဝါဒကိုပါဖျက်ဆီးမယ်။အဲ့တော့အခုနော်ဒီနေ့အခုရောမကက်သလစ်တို့ဟလာတခြားသောဂိုဏ်းကဏ္ဍတွေဒါတွေအားလုံးကအခုဘုရားကောင်းကြီးပေးနေတယ်ကောင်းကြီးပေးနေတယ်မဟုတ်ပါဘူးဘုရားအသင်းနဲ့မသွားလာဘူးဆိုရင်စာတန်ကပဲဒီဘာသာတရားကိုထိမ့်ချုပ်ထားတာဖြစ်တယ်အဲ့ဒီတော့ဗျာဒိတ်18မှာရောက်လာတဲ့အခါမှာအန်တီခရစ်ကလေနော်ဂျူးဘာသာအပြင်ကက်သလစ်ဝါဒအဲ့ကက်သလစ်ထဲကနေပဲသူထွက်လာတယ်နော်ဒါပေမဲ့သူဘာလုပ်မလဲလုံးဝဖျက်ဆီးပြစ်မှာဘာလို့လဲဆိုတော့နော်ဘယ်ဘာသာတရားကမှဘယ်ဖျားတွေမှကိုးကွယ်တာအန်တီခရစ်ကမကြိုက်ဘူးသူ့ကိုပဲကိုးကွယ်ရမယ်နော်ဒီနေ့ तू တပါးတည်းပဲဖျားဖြစ်တယ်ဆိုတော့ तू ကအပြတ်လောက်တော့မှာဒါကြောင့်အဲ့ချိန်မှာအေးတို့ကဂျူးမဗုဒ္ဓတို့ဗုဒ္ဓဘာသာပဲမလွတ်ပါဘူးသူတို့လည်းဂေါရမကိုကိုးကွယ်ခွင့်မရှိဘူးငါတယောက်တည်းကိုပဲကိုးကွယ်ရ तू ကအဲ့လိုခြားတော့မှာနော်အဲ့လိုလောက်တော့မှာဖြစ်တယ်ဒါကြောင့်လည်းကျွန်တို့တို့တွင်အချို့ဟာယခင်ကထိုဝါဒ၌တစ်ခုခုရှိခဲ့ကြမည်ဖြစ်တော်လဲယခုတွင်ဝါဒများ၌မရှိတတ်တော်တော်ကြောင့်ဘုရားကိုချီးမွမ်းနေတယ်เนาะကျမတို့တွေလည်းတစ်ချိန်ကတော့တဲ့ကျမတို့တွေလည်းเนาะဘာဝါဒတစ်ခုခုမှရှိခဲ့တယ်ဒါပေမဲ့ခုကျမတို့အဲ့လိုမရှိတော့ဘူးတဲ့ယခုကျွန်ုပ်တို့ဟာခရစ်တော်၌ရှိကြပြီအန်တီခရစ်ရဲ့ဆန့်ကျင်ဘက်ဘယ်တဲ့ရောက်သွားပြီလဲခရစ်တော်ရဲ့အသက်ထဲမှာကျမတို့စစ်ဆက်ထုံဖွဲလာကြတဲ့သူတွေဖြစ်သွားပြီဒါကြောင့်ယာစုနှစ်ပေါင်းများစွာဤဝါဒနှစ်ခုဟာဘုရားအမြင်၌ယွန်ရှာဖွဲဖြစ်ခဲ့ပါတယ်တဲ့ဒါကြောင့်လည်းဂျူးတို့ရဲ့တရားစီရက်တွေကိုတောင်စာတန်ရဲ့တရားစီရက်ဆိုပြီးတော့မှเนาะဒီနေ့ဖော်ပြခဲ့တယ်ထို့ကြောင့်သခင်ယေရှုဟာတမန်တော်ယောဟန်အားကက်သလစ်ဝါဒသည်ပြစ်တစာဖြစ်တယ်ဆိုပြီးတော့မှကိုနင်တော့ဂျူးဘာဖြစ်လို့ပြစ်တစာဖြစ်လဲလို့ပြောအန်တီခရစ်ရဲ့အတိုက်ကြီးဖြစ်နေလို့ပဲဖြစ်တယ်နော်ဒီနေ့ तू ကမြင်တယ်လေမြင်တဲ့လူကဒါဟာဘာလဲဆိုတာကိုသိတယ်သိတဲ့အခါမှာအဲ့လိုပြောတယ်ပြောရင်ဘသူကနားလဲဆိုတော့အဲ့ဘာသာရေးထဲမှာရှိနေတဲ့လူတွေကနားလာတကယ်တော့အဲ့ဘာသာရေးထဲမှာရှိနေတဲ့သူတွေဘုရားအရင်ချစ်တယ်ကယ်ထုတ်ခြင်းတယ်ဒါပေမဲ့အဲ့အန်တီခရစ်ကလေနော်ကျမတို့ကိုလေသူ့ရဲ့ဒီမွေရဲ့စကားနဲ့ပြောရမယ်ဆိုတော့မွေရဲ့အငွေ့တွေနဲ့မွေရဲ့နော်ညှို့ယူဖန်ဆားခြင်းနဲ့မှခံနေရတာဖြစ်တယ်။နော်မွေညှို့ထားတဲ့အခါမှာလေမပြေးတတ်တော့ဘူး။နော်တတ္တဝါအကောင်လေးတွေမပြေးတတ်တော့သလိုပဲ။အေးငါတို့ပဲမှန်ငါတို့ပဲဆိုတဲ့အရာဒါမျိုးစကားတွေပြောလေလေတေချာတယ်အဲ့ဒါ။နော်ဒီနေ့ကျမတို့ကဘာသာရေးနောက်ွယ်မှာရှိနေတဲ့မွေရဲ့ညှို့ယူခြင်းတွေကိုခံနေရတဲ့သူတွေပဲဖြစ်တယ်။ဒါကြောင့်ကျမတို့တွေကခရစ်တော်ထဲမှာအမြဲတမ်းဆန့်စစ်နေတဲ့သူတွေဖြစ်ဖို့လိုတယ်။နော်ဒီနေ့အဒီမှာလည်းပဲသူပြောထားတယ်။တရားစရား၌ဘုရားသခင်မရှိတော့ပဲစာတန်သာရှိနေခဲ့ပါပြီတဲ့။သို့တော်တရားစရားဟာစာတန်ရဲ့တရားစရားဖြစ်တယ်ဟုပြောဆိုခဲ့ဒီမှာကျွန်တော်မဟုတ်ပါတဲ့။ကိုတော်ရဲ့အသင်းတော်သခင်ယေရှုပြောတဲ့စကားပဲဖြစ်ပါတယ်။နော်ဒါကြောင့်လည်းဒီနေ့ကက်သလစ်ဝါဒမှာခရစ်တော်ကိုမာရိရဲ့သားတော်ဖြစ်ဟောပြောခြင်းနော်ဒီနေ့ဒီမှာလည်းပဲနောက်ဆုံးခရစ်စမတ်နော်ဒီအရာတွေအားလုံးဟာနေရဲ့မွေးနေ့တွေကိုဂုံပြုတဲ့မွေးနေ့တွေဖြစ်လာတယ်တဲ့မိများနော်ကျမတို့ဖွင့်ဟုတ်ခြင်းခံခဲ့ရလေတဲ့နော်ဒါတွေကိုသူဖော်ပြထားပေးတယ်ဒါကြောင့်ဒီဝါဒတွေအားလုံးဟာကက်သလစ်အသင်းတော်ကိုရောပြည့်တစားလို့ခေါ်ပြီးဂျူးဘာသာဤဝါဒနဲ့ကက်သလစ်ဝါဒနှစ်ခုလုံးဟာစာတန်ဆိုင်ရာဖြစ်လာတယ်တဲ့နော်ကျမတို့ကအဲ့လိုဆိုရင်တော့ငါတို့ကက်သလစ်လည်းမဟုတ်ဘူးဂျူးလည်းမဟုတ်ဘူးငါတို့တော့လွတ်တယ်လို့ကျမတို့သွားတွေးမိတတ်ပါတယ်တကယ်တော့တဲ့နော်ဗရိညင်တစ်မှာတဲ့ဓမ္မတိခေကာလဗရိညင်တိခေကာလမှာတဲ့နော်အပြည့်ဆိုတာကဖိုးတာဟွက်တာလိန်တာပြောတာတော့မဟုတ်တော့ဘဲနဲ့ဇာတိနဲ့ကောင်းတာတွေရောလုပ်နေတာမကောင်းတာလုပ်နေတာမဟုတ်ကောင်းတာလုပ်နေမိခြင်းပင်တင်လည်းအပြစ်ဖြစ်နေတာဖြစ်တယ်ဇာတိအသွေးသားနော်ယေရှုကလူဟောင်းကိုတတ်ထားပြီဖြစ်တယ်ဒါပေမဲ့အဲ့တတ်ထားတဲ့လူဟောင်းကိုကျမတို့ကပြန်ပြီးတော့မှအသုံးပြုနေတယ်ပြန်ပြီးတော့မှတီးမားတဲ့အပြစ်ထင်ထင်ရှားရှားကြီးတော့မလုပ်ပါဘူးလူများကိုလည်းဒုက္ခရောက်ပြီးနှောက်ရှက်မဲ့အရာတွေမလုပ်ပါဘူးဒါပေမဲ့ဇာတိနဲ့ကျမတို့အသက်ရှင်ပြီးလှုပ်ရှားနေတဲ့မြတ်ဟာအဖြစ်ကိုဖြစ်နေဖြစ်တယ်ဗြဟ္မညတက်မှာပေါ့နော်ဒါကြောင့်မလို့ဒီလောက်အထိကျမတို့စီးကြပ်ပြီးနေတာဖြစ်တယ်အဲ့လိုဆိုရင်ဒီနေ့ကျမတို့တွေလည်းပဲနော်ဇာတိနဲ့အသက်ရှင်နေတယ်ဆိုရင်ဒီဘက်ကစာတာနဲ့တောတောပြီးတော့မှကျမတို့ကချိတ်ဆက်နေမိတယ်လို့ဖြစ်တဲ့အတွက်ကျမတို့ကိုယ်ကိုယ်လည်းများစွာဘာလို့ရမလဲဆိုတော့စီးကြပ်ရမှာဖြစ်တယ်နောက်ဒါတွေအားလုံးကဘုရားရဲ့အမျက်တော်အားဖြင့်တုတ်တင်ပယ်ရှင်းခံရနော်ဖလားဆိုတာနော်ဖလားခုနှစ်လုံးဆိုတာဘုရားရဲ့အမျက်တော်သွန်းလောင်းမှာကိုပြောတာအဲ့တော့ဘုရားကအမျက်တော်မသွန်းလောင်းခင်မှာနော်တစိတ်အနေနဲ့တစိတ်ဆိုတာကကြတော့လျှိုးဝဲဆိုပါပဲသူ့ရဲ့သားသမီးတွေကိုပြောနေတာဖြစ်တယ်အခုသခင်ဘုရားကဗျာဒိတ်ဆိုတာကျမတို့အခုတစိတ်အနေနဲ့နော် password ပေးပြီးတော့မှဘုရားအသက်နဲ့ရှင်တဲ့သူတွေကိုအနာဂတ်ကာလမှာစာတန်ကိုလည်းသူဘယ်လိုစီရင်မလဲနော်ဘုရားသားတွေကိုလည်းဘယ်လိုချီးမြှောက်မလဲဆိုတာကိုလျှိုးဝဲဆိုတာနဲ့ကြွေးမွေးပေးနေတာဖြစ်တယ်အဲ့ဆိုရင်ကျမတို့က
ဒီနေ့ဖျားသခင်ကိုတစိတ်အနေနဲ့စားသုံးနေရတာဖြစ်တယ်။ဒါပေမဲ့ဖျားကတော့ခုနပြောတဲ့ anti christ နဲ့အပေါင်းပါတွေကိုဖလားအနေနဲ့ဆက်ဆံမှာဖြစ်တယ်။ဖလားဆိုတာကကြတော့အမျက်တော်သွန်းလောင်းတဲ့အရာပဲဖြစ်တယ်။ဒါကြောင့်အခုကျွန်မတို့ကတစိတ်အနေနဲ့ဆက်ဆံခံနေရတယ်။ပြိုးဝက်စာနော်တူးချင်းဆိုင်ရာမှာတစိတ်နဲ့ဆိုရင်ကိုယ့်နာမည်နဲ့စာလာတယ်ဆိုရင်တခြားလူဖောက်ခွင့်မရှိဘူး။နော်ဒါဘာလို့လဲဆိုတော့ဘိုင်နှိမ်နဲ့လာနေတာဖြစ်တဲ့အတွက်အခုကျွန်မတို့သခင်ဖျားကတစိတ်အနေနဲ့ဆက်ဆံတယ်ဘိုင်နှိမ်နဲ့စေလွှတ်ပေးနေတယ်ညှို့ဝှက်တဲ့နှုတ်ကပတ်တော်နဲ့နဲတဲ့နှုတ်ကပတ်တော်နော်အနာဂတ်ထာဝရမှာစာတန်ရဲ့လှုပ်ရှားမှုတွေအကုန်လုံးကိုဖျားကနော်သူ့အသက်နဲ့ရှင်နေတဲ့ဖျားသားသမီးတွေကိုဘာလို့ပေးနေလဲကြွေးမွေးနေတယ်တိစေနေတယ်စေလွှတ်ပေးနေတာဖြစ်တယ်နော်ဒါပေမဲ့ဖလားအနေနဲ့ဆက်ဆံမှန်ကကြတော့တဘိုးအနေနဲ့ဆက်ဆံမဲ့သူတွေကကြတော့ဣတိလလူမျိုးတွေလည်းပါတယ်เนาะတဘိုးအနေနဲ့ဆက်ဆံရင်တဘိုးဆိုရင်တော့အကုန်လုံးမြင်တော့မှာဖြစ်တယ်အကုန်လုံးကြားမယ်အကုန်လုံးမြင်တော့မယ်เนาะပြိုဝက်စာဆက်ဆံတယ်ထင်ထင်ပေါ်ပေါ်ဆက်ဆံတယ်ဖလားကကြတော့အမျက်တော်သွန်လောင်းတာဒါကတော့ anti christ နဲ့နောက်ဆုံးချိန်ထိနောင်တမရတဲ့သူတွေကိုဆက်ဆံမှာဖြစ်တယ်တဲ့เนาะဤပယ်ရှင်းခြင်းကိုအမေဂဒုံစစ်ပွဲမှာခရစ်တော်အားဖြင့်ပယ်ဆောင်တယ်ထိုစစ်ပွဲ၌ခရစ်တော်ဟာ anti christ ကိုလုံးလုံးရှုံးနိုင်စေမှာဖြစ်တယ်အဲ့ဆိုရင်ဒံယေလ17နှစ်ရှိသောဘုရင်ကဒီနေ့ကျွန်ုပ်တို့ဒီဒံယေလ17နှစ်ရှိသောရှင်ဘုရင်နှစ်ပါးဖြစ်တဲ့တောင်ပိုင်းရှင်ဘုရင်နဲ့မြောက်ပိုင်းရှင်ဘုရင်ကိုညွှန်ပြခဲ့တယ်။ဒံယေလ17နှစ်တောင်ပိုင်းဟာအီဂျစ်ကိုယူညွှန်ပြီးမြောက်ပိုင်းဟာဆီးရီးယားဖြစ်တယ်။တစ်ချိန်ပြီးတစ်ချိန်အီဂျစ်နဲ့ဆီးရီးယားတို့ဟာအချင်းချင်းတိုက်ခိုက်နေတယ်နော်။မြောက်ပိုင်းရှင်ဘုရင်ဖြစ်တဲ့ဆီးရီးယားဘုရင်ဟာရောက်လာမဲ့အန်တီခရစ်နဲ့ဆက်ဆက်နေတာဖြစ်တယ်တဲ့နော်။နောက်အန်တီခတ်နဲ့ if faith needs အဖြစ်ပုံဆောင်ခြင်းဆိုတဲ့အခါမှာဒီနေ့ဒီ BC 195နဲ့164မှာ Antiochus နဲ့ Epiphanes အဖြစ်ကိုစားပြုပုံဆောင်နေတဲ့ဒီ Antiochus ကဗိမာန်တော်ကိုဖျက်ဆီးခဲ့ပြီးဗိမာန်တော်၌ဆက်ဆုပ်ယွန်ရှာပွဲကိုထားရှိခြင်းအဖြစ်တန့်ရှင်းရာဌာနကိုညှိနှိုးစေခဲ့တယ်။ဒါကြောင့်ကျမ်းပယ်ထဲမှာ Maccabees များရဲ့စာအုပ်နှုတ်၌မှတ်တမ်းတင်ထားတဲ့အတိုင်း Maccabees များဟာသူ့ကိုဆန့်ကျင်တိုက်ခိုက်ခဲ့တယ်တဲ့။အန်တီအော့ခတ်စ်ဟာဘုရားသခင်ရဲ့လူတို့နဲ့ဘုရားသခင်ပြုခဲ့သောတန့်ရှင်းသောဗြဟ္မဏ်ကိုဆန့်ကျင်ခဲ့ပြီးတဲ့နေ့ရက်အစဉ်ပြုသောရစ်ကိုပယ်ရှင်းခဲ့တယ်။ထို့ပြင်အန်တီအော့ခတ်စ်ဟာဗိမာန်တော်၌ဖြစ်စည်းတတ်သောယွန်ရှာပွဲရုပ်ထုကိုလည်းထားရှိခဲ့တယ်။ကျွန်ုပ်တို့မြင်တွေ့ပြီးသည့်တန်အန်တီခရစ်ဟာတူညီသောအရာကိုပြုလိုက်မယ်။အဲ့လိုဆိုရင်ပြီးခဲ့ပြီးတဲ့ကမ္ဘာတမိုင်းတွေကိုပြန်ပြီးဆင်ကျင်တယ်ပေါ့နော်။ဒီစာရေးတဲ့သူကဆင်ကျင်တဲ့အခါမှာဒီနေ့အဲ့ဒီဗိမာန်တော်ကိုအဆုံးစွန်အထိနော်တန်ရှင်းရဌာနကရစ်ပလင်တွေကိုဖယ်ခဲ့ပြီးတော့မှနော်ရစ်တွေကိုပယ်ရှင်းခဲ့တဲ့သူကအန်တီအော့ခတ်ဆိုတဲ့သူဖြစ်တယ်။အဲ့လို့ဆိုရင်လာမယ့်အနာဂတ်မှာအန်တီခရစ်ဟာလည်းအဲ့ဒီပုံစံအတိုင်းအဲ့ဒီအရာကိုလုပ်မယ်ဆိုတဲ့ဒါကနော်ဝိညာဉ် sense အားဖြင့်သူတို့တီးခဲ့တဲ့အရာတွေဖြစ်တယ်။ဒါကြောင့်ဖခင်အပေါင်းတို့ထက်ကိုယ့်ကိုယ်ကိုချီးမြှောက်မယ်ဖျားတကားတို့ရဲ့ဖျားကိုဆန့်ကျင်ပြီးထူးခြားလွန်ကဲသောအရာတွေကိုလည်းပြောမယ်တဲ့နော်။ဒါယလ17:36-39မှာအန်တီခရစ်ဟာဖျားအပေါင်းတို့ထက်ကိုယ့်ကိုယ်ကိုချီးမြှောက်မယ်။ဖျားတကားတို့ထက်ဖျားကိုဆန့်ကျင်မယ်ထူးခြားလွန်ကဲသောအရာတွေကိုပြောမယ်။သူဟာတဲ့သူ့ရဲ့ဘိုးဘေးတို့ရဲ့ဖျားကို၎င်းမိန်းမ၌တတ်မှတ်သောအလိုကို၎င်းတင်တပါသောဖျားမြောက်၎င်းပမာမပြုသူတကားတို့ထက်ကိုယ့်ကိုယ်ကိုချီးမြှောက်မယ်ဆိုတာကိုနော်။အဲ့တော့အန်တီခရစ်ကလည်းလေနော်သူလည်းပဲအိုးသူကအစကတည်းကဖျားကိုပုံကန်ဆန့်ကျင်ပခုံးချင်းရှင်ပြီးကြလာတဲ့သူဖြစ်တဲ့အခါမှာသူရဲ့ယူပါယုံမှာသူဟာဖျားသိပ်ဖြစ်ချင်တာဖြစ်တယ်။ဒါကြောင့်လူတွေအားလုံးကိုသူကလေဆက်ဆက်ချင်းမှာတော့များစွာသောကုဖျားတွေနဲ့ကိုအလုရှုပ်စေနေတာ။ဒါပေမဲ့နောက်ဆုံးသောချိန်ကာလမှာတော့သူလည်းဘာဖြစ်လဲသူတယောက်တည်းကိုပဲကူးကွယ်ရဆိုတဲ့အရာ။အဲ့ဒီချိန်မှာတော့အကြီးကျယ်ဘာတက်မှာလေနော်ဘာသာရေးပြဿနာတွေလည်းတက်မယ်ဒါကြောင့်ခန္တမျိုးတို့ရဲ့ဘုရားကိုချီးမြှောက်တယ်ခန္တမျိုးတို့ရဲ့ဘုရားနဲ့မိမိတို့ဘိုးဘေးတို့မတိသောဘုရားကိုချီးမြှောက်ရွှေမွေဖို့တန်ကြောက်ယတနာတွေကိုပူဇော်မယ်အန်တီခရစ်ဟာဘုရားသခင်ဒါမှသူရဲ့ရုပ်ထုကိုကိုးကွယ်ခြင်းကိုပြောင်းလဲစေလိမ့်မယ်တဲ့နော်မိမိကိုဝန်ခံသောလူများရဲ့ဂုဏ်အသရေကိုတိုးပွားစေမယ်တဲ့နော်အဲသူ့ကိုဝန်ခံတဲ့သူတွေရဲ့ဂုဏ်အသရေကိုတိုးပွားမှလူများတို့ပေါ်မှာအုပ်ဆိုးရသောအခွင့်ကိုပေး၍ဆုလတ်အဖြစ်မျိုးကိုခွဲဝေပေးမယ်ဤဒီမှာအန်တီခရစ်ဟာသူ့ကိုဝန်ခံတော့သူဟာယာဒုတွေတိုးမြှင့်ပေးမယ်။သူဟာတဲ့သူတို့အာခွန်အထရေအုပ်ဆိုးခြင်းအခွင့်ကိုပေးပြီးသူတို့ရဲ့ဆုလတ်အဖြစ်မြေကိုခွဲဝေပေးမှာဖြစ်ပါတယ်။အိုးသခင်ရှု။ဒီနေ့လည်းပဲအဲ့လိုပဲခရစ်တော်၌ကျွန်တော်တို့သစ္စာမရှိဘဲနဲ့လောကနဲ့ပဏံသင်ပြီးနေတယ်ဆိုရင်တော့အန်တီခရစ်ရဲ့ favor ကိုအခုကတည်းကရပါတယ်။ပုံမှန်လည်းရအောင်မယ်တဲ့။ပုံမှန်လည်းရအောင်မှာဖြစ်တယ်တဲ့။နော်ဒါကြောင့်ကျွန်မတို့ကဖះအသေးကိုအထဲမှာအဆက်မပြတ်ရှင်ခွင့်မပေးဘူးဆိုရင်လေရောက်လာတဲ့ကောင်းကြီးတောင်ကျမတို့မပိုင်းခြားတတ်ပါဘူး။ဘယ်ကနေလာတဲ့အရာလဲဆိုတော့မပိုင်းခြားတတ်ပါဘူး။အခုခရိယန်တွေများဆိုတော့နော်ဒီနေ့လောကကောင်းကြီးတွေရတာနဲ့အိုးဖះပေးတယ်ဖះပေးတယ်ဆိုတာကြည့်
မအန်တီခရစ်ကဘာလို့လဲအဲ့ဒီကာလမှာလည်းပဲသူ့ကိုဝန်ခံတဲ့သူတွေကိုဂုံတရေရှိစေမယ်တိုးပွားစေမယ်မျိုးကိုလည်းခွဲဝေပေးမယ်လေဘာလို့လဲလို့ပြောရင်ဒီနေ့ဖျားသခင်ကစာတန်ကိုလုတ်ပိုင်ခွင့်ပေးထားဆဲပဲမလို့ဖြစ်တယ်။နော်ဒီမြေကြီးပေါ်မှာသူ့ကိုလုတ်ပိုင်ခွင့်ပေးထားဆဲပဲသူရုပ်သိမ်းမဲ့အချိန်ကာလရှိရဲ့အဲ့လိုဆိုရင်ဒီနေ့များစွာသောတောင်ကြီးတွေလောကဆိုင်ရာတွေနော်တည်ရင်ကြံခဲ့မဲ့အရာတွေအလုံးဟာအခုဘာဖြစ်လဲစာတန်ကအဲ့ဒီကာလမှာလဲပေးပိုင်ခွင့်ရှိသေးလို့အခုလဲပေးပိုင်နေသေးတယ်ဆိုတာကိုနားလည်ရမှာဖြစ်တယ်။ဒါကြောင့်လည်းဒီနေ့ကျမတို့ဟာဖះနာမည်နော်များစွာသောဖះရည်ရဲ့နာမည်တွေကိုလည်းသူကအခုအလွဲသုံးစားလုပ်ပြီးအသွေးအသားနဲ့မတိမတာနော်နာမည်မှာသာအသက်ရှင်တဲ့ဖះနော်ဖန်ဆင်းရှင်ဖះကိုပါဇက်ကသာနာမည်တက်ကြွေးကြော်နေပြီမဲ့ကို့အသွေးအသားကို့ emotion နဲ့ပဲနော်ဒီနေ့အလှုပ်ရှားနေတဲ့အရာတွေအားလုံးဟာ anti crit နဲ့ဆိုင်သောနယ်ပယ်မှာပဲဖြစ်နေတာဒါပေမဲ့သူ့အချိန်နော်ဒီနေ့အဒီကျေးဇူးတော်ကာလပြီးသွားပြီဆိုရင်တော့နောက်ဆုံးတော့ဒီနေ့ကာလ9နှစ်နော်ပထမ3နှစ်ခွဲပြီးသွားပြီးအောင်မြင်သူများခြိဆောင်ခြင်းပြီးသွားပြီဆိုတာနဲ့အခုအန်တီခရစ်ဟာနောက်ဆုံးသော3နှစ်ခွဲရတော့သူ့အချိန်ပဲဖြစ်တယ်ဖခင်ကဟပေးလိုက်တာဖြစ်တယ်နော်ဒီနေ့ဘာလုပ်လိုက်လဲဆိုတော့ဒီလောက်နောင်တမရနိုင်တဲ့သူမိုက်မဲသောသူတွေကြံခဲဆိုပြီးတော့ဖခင်ကဘာလုပ်လိုက်လဲဟပေးလိုက်တဲ့အချိန်မှာအန်တီခရစ်ကအပြားကိုအလုံးလုံးမှာပရိယဘောင်းဆောင်တဲ့အလုံးလုံးမှာဖြစ်တယ်နော်ဒါကြောင့်တဲ့ထိုပြည်တို့ကိုဝင်၍ချင်းနှင်းလွှမ်းမိုးမယ်တဲ့ဤဒီမှာသူပြည်ကျူးကျော်ဝင်ရောက်မဲ့နိုင်ငံများကိုလည်းတင်ပိုက်မယ်အဲ့ချိန်မှာเนาะဒီနေ့မွတ်စလင်တွေလည်းလုံးဝအော်သူတို့လည်းပဲသူတို့ခန္ဓာသူလွတ်လွတ်လပ်လပ်နေရမှမထင်နဲ့ဗုဒ္ဓဘာသာမထင်နဲ့ဘာလို့လဲဆိုတော့သူပဲဖျားဖြစ်တယ်ဆိုတော့သူကြွေးကြော်မှာအာသူ့ကိုမကိုးကွယ်ဘူးဆိုရင်သူဘာလို့လဲအကုန်လုံးကိုသူတိမ့်ပိုက်မယ်เนาะအိုးအဲ့မှာကျမတို့ရှေ့မှာလဲစားသုံးခက်ပြီးပြီးမြင်းစည်းတန်း200တွေကျိုင်းကောင်းတွေဘောင်းဆုံးသူကသူ့เนาะဒီပင်လေတဲ့ကထွက်လာတဲ့ตาရဲနဲ့ဟိုကောင်းငင်ကနေကြလာတဲ့စာတန်နဲ့ဘာဖြစ်လဲပူပေါင်းပြီးတော့မှအမြင့်ဆုံးသောတကူတွေနဲ့သူအပြတ်နမိတ်လက္ခဏာတွေဘောင်းဆောင်နဲ့လှုပ်ရှားမယ်เนาะဒါပေမဲ့ဖျားအသက်နဲ့เนาะရှင်ပေမဲ့လည်းအောင်မြင်သူအဖြစ်ခြိဆောင်ခြင်းမှာမပါသွားတဲ့သူတွေကကြတော့เนาะဒီနေ့မိမတီးဟူသောเนาะကျွင်းသေးသောမိမရဲ့မျိုးစေ့တွေကအဲ့ဒီတန်ကိုကောင်းကောင်းခံရမှာဖြစ်တယ်အဲ့တော့ဒီနေ့အဲ့ဒီအခါမှာဘသူတွေထပ်ပြီးအောင်မြင်မလဲဆိုတော့အဲ့အန်တီခရစ်နှောက်ရှဲနေတဲ့အချိန်မှာအောင်မြင်သောသူတွေထပ်ပြီးထွက်လာပါဦးမယ်။နော်လွတ်လွတ်ကျွတ်ကျွတ်ဒီလောကမှာအောင်မြင်သွားတဲ့သူတွေကတော့အဲ့ဒီအရာတွေဘာမှမထိတွေ့ရတော့ပါဘူး။နော်ကျွန်တော်တို့ရှေ့မှာလည်းစာသုံးခဲ့ပြီဖြစ်တယ်။ဆိုတော့ဒီနေ့ဒါကြောင့်အဲ့မှာဘသူတွေပါသွားနိုင်လဲလို့ကျွန်မအာရုံခံစားလို့ရလေဆိုတော့ဘောနက်ကဲမဲ့ဖြစ်တယ်နော်ဘောနက်ကဲမဲ့ဖြစ်ပြီးတော့မှကယ်တင်ခြင်းရတဲ့လူကတော့အဲ့ဒီဒဏ်ကိုတောင့်ခံနိုင်မယ်။ဒါပေမဲ့နော်အထူးသဖြင့်တော့နာမည်ခံခရိယန်တွေများစွာကတော့ပါပါမှာဖြစ်တယ်။သူကတော့ဘာလို့လဲဆိုတော့ဒီနေ့ဘောနဂန်ဖြစ်တဲ့သူတောင်မခံနိုင်တော့ဘူးနော်မခံနိုင်တော့ဘူး။ဒါကြောင့်သိပြီးစိုးရင်ရတယ်။အခုချိန်မှာဒါကြောင့်ခရစ်တော်ရဲ့အသက်နဲ့ရှင်ပါကိုရောကြွယ်ဝစွာကြွမွေးနေတဲ့အရာတွေမှာပါဝင်ပါပူပေါင်းပါလို့ဘာကြောင့်ပြောရလဲလို့ပြောရင်ကျမတို့အောင်မြင်သူဖြစ်ဖို့ဆိုတာလေမွေစာတိုင်းရဲ့လှုပ်ရှားမှုတွေကိုလည်းသိရမှာဖြစ်တယ်။နော်အခုကျမတို့အာစစ်ပွဲရဲ့စကားနဲ့ပဲပြောမယ်ဆိုရင်လေဟိုစစ်ပွဲတိုက်မယ်ဆိုရင်ဘလိုင်းကြီးသွားမတိုက်တိုက်လို့မရဘူးရန်သူဘလို့လှုပ်ရှားတယ်လဲဆိုတာကိုလည်းဘုရားဘာဖြစ်လဲသိရမယ်အာရန်သူကညနေဆိုရင်ဘလို့လှုပ်ရှားတတ်တယ်မနေ့ဆိုရင်သူတို့ဘာတွေလှုပ်တတ်တယ်နေ့လယ်ဆိုရင်သူတို့အိတ်နေတတ်တယ်နော်ညဆိုရင်သူတို့ဘယ်နှနိုင်မှာအိတ်တယ်မနေ့ဘယ်နှနိုင်မှာထပ်တယ်အဲ့လိုဆိုရင်သူတို့တောင်းကောင်းအိတ်နေတဲ့အချိန်မှာနေ့လယ်နေ့ခင်းမှာသူတို့အိတ်တတ်တဲ့အချိန်မှာငါတို့လှုပ်ရှားရရအတော့အဲ့လိုမျိုးလေနော်သူရဲ့တိုက်ခိုက်ခြင်းတစ်ခုတည်းမှာယံသူရဲ့လှုပ်ရှားမှုတွေအကုန်လုံးကိုသိရမှာဖြစ်တယ်အောင်မြင်သူကယံသူရဲ့စာတန်ရဲ့เนาะအာယုံကိုစာတန်ဘလို့လှုပ်ရှားလဲဆိုတော့ twin ဖောက်ပြီးမြင်နိုင်တဲ့အာယုံခံစားမှုလည်းကိုယ်မှာရှိဖို့လိုတယ်။ဒါကြောင့်ကျမတို့ဟာဝိညာဉ်၌ကြီးထွားဖို့လိုတယ်လို့ပြောတာ။မမနဲ့ကတော့ကျမအိုးရေချိုးခန်းထဲမှာဖွင့်ပြခြင်းရတယ်။တိုင်ဖြစ်တယ်အခုလူတွေကအသင်းတော်တက်တာထဲမှာเนาะခိုင်းကနာတွေကနေထွက်ပြီးသင်းတော်တက်တာထဲဝင်လိုက်တိုင်ဖြစ်သွားတယ်လို့ထင်တာ။တိုင်းဆိုတာကလေတင်းတော်ထဲမှာရက်တီနေတိုင်းဖြစ်လာတာမဟုတ်ဘူးစားသုံးခြင်းเนาะဆက်ဆံဖြည့်ရှင်ခြင်းတွေ့ကြုံခံစားခြင်းတွေကိုအမြဲမပြတ်လုပ်ပြီးတော့မှเนาะဝိညာဉ်ရေးရာမှာတကယ်လက်တွေ့ပေါ့เนาะလက်တွေ့တိုက်ပြီးမွေစာတိုင်းရဲ့လှုပ်ရှားမှုတွေအလုံးလည်းတိနေပြီးတော့မှအခွင့်အာဏာနဲ့ဗာဖြစ်လဲလှုပ်ဆောင်နေတဲ့သူတိုင်ဟာတိုင်ဖြစ်လာမဲ့သူတွေဟာစစ်သူရဲလဲဖြစ်ရမှာဖြစ်တယ်စစ်သူရဲလို့ပြောရင်ဟိုရောက်မှမွေကိုတိုက်မဲ့သူမဟုတ်ဘဲအခုတိုက်နေရတာကိုယ်ထဲမှာရှိတဲ့အသွေးသားကိုလည်းမကြိုက်ဘူး။သူများထဲမှာရှိတဲ့အသွေးသားကိုလည်းမကြိုက်။ကိုယ်အင်္ဂါဝင်နေအချင်းချင်းထဲမှာလည်းပဲမွေရဲ့လှုပ်ရှားမှုတွေကိုမြင်နေတော့သူဖြစ်ရမယ်။တိုင်ဆိုတာကလေ။နော်ဒါကြောင့်တိုင်ဆိုတာကအိုးဒီထဲမှာငါယက်တီသွားပြီ။သင်တော်မြင်သွားပြီ။ဟာလေလုယာဆိုပြီးတော့မှငါတို့ပဲစစ်မှန်တယ်ငါတို့ပဲစင်အဲ့ဒါတိုင်လို့မခေါ်ဘူး။
အဲ့ဒါဟာနော်တိုင်လို့မခေါ်ဘူးသူကဘာသာရေးမှာဘာသာရေးအစ်စ်အဆန်းထဲမှာပဲရောက်သွားတဲ့အရာပဲဖြစ်တယ်ဒါကြောင့်ဒီနေ့ဒီနေရာမှာကျမတို့တွေအားလုံးဟာမွေစာတိုင်းအခုဒီမှာညီကိုညီအကိုဆိုရင်ကြည့်ဟိုအတိတ်သမိုင်းမှာဖြစ်ခဲ့တဲ့သူတွေနော်ခရိယန်တွေကိုတတ်ဖြတ်ခဲ့တာဗိမာန်တော်ကိုဖျက်ဆီးခဲ့တာတန့်ရှင်းရာဌာနကိုဖျက်ဆီးခဲ့တဲ့သူတွေဟာအနာဂတ်မှာရောက်လာမယ့်အန်တီခရစ်ရဲ့လှုပ်ရှားမှုတွေနဲ့သူကသွားပြီးတော့မှနော်နှိုင်းရှင်ကြည့်ပြီးတော့မှကျမတို့ကိုကြွေးမွေးတာဘလောက်ထိနော်တကယ့်ကိုထွန်းဖောက်ပြီးမြင်တယ်လေယန္တုစာတန်လှုပ်ရှားမဲ့အရာတွေကိုအဲ့လိုမျိုးသူတွေဟာတကယ့်ဗိမာန်တော်ရဲ့ပိုင်နေဖြစ်တာဖြစ်တယ်နော်ဒါကြောင့်ခုကျမတို့အဲ့ဒါကိုသိခွင့်ရလာတဲ့အခါကျမတို့ကအေးငါသိသွားပြီသိသွားပြီငါတရားဟောစာလို့ရသွားပြီမဟုတ်ဘူးနော်ကျမတို့ဘာလုပ်ရမလဲဆိုတာလက်တွေ့ကိုလည်းပဲအဲ့ဒီယန္တုစာတန်ကိုနော်ညီကိုဝိနစ်စီတို့ခေတ္တမှာယန္တုလှုပ်ရှားခဲ့တဲ့အပြုအမူနဲ့ခုကျမတို့ခေတ်မှာမတူပြန်တော့ဘူးသူတို့ခေတ်မှာအင်တာနက်မရှိဘူးလေခုကျမတို့ခေတ်မှာဘာဖြစ်လဲအင်တာနက်တွေပြန်ရှိနေတယ်အဲ့ဆိုရင်ဒီအင်တာနက်တွေထဲမှာကိုသားသမီးတွေကိုမိတ်ဆွေတွေဘလောက်ထိတည်ချင်းတွေထဲမှာမျောပါသွားလဲအဲ့ဆိုရင်ကျမတို့ကယနေ့ခေတ်ရဲ့ယန္တူစာတန်လှုပ်ရှားမှုကလွန်ခဲ့တဲ့နှစ်ပေါင်း4 5 60ကလှုပ်ရှားမှုနဲ့မတူပြန်တော့ဘူးအဲ့ဆိုရင်ကျမတို့လည်းဘာလုပ်နေရမလဲဝိညာဉ်ထဲမှာအာယုံခံစားမှုတန်ဆွမ်းနေမှခုခေတ်ယန္တူရဲ့လှုပ်ရှားမှုတွေကိုကျမတို့လည်းအဆက်မပြတ်เนาะဒီနေ့ဟိုလှုပ်ရှားမှုတိုင်းကိုစောင့်ကြည့်ပြီးတော့မှအခွင့်အာဏာကိုသုံးတတ်တော်သူဖြစ်မှာဖြစ်တယ်ပေါ့နော်ဒါကြောင့်ဒီနေ့ဒီစာတွေပဲဖတ်ပြီးပျော်တာရုံနဲ့ကျမတို့တိုင်းမဖြစ်ပါဘူးကျမတို့ဆက်ပြီးတော့မှယန္တုစာတိုင်းရဲ့လှုပ်ရှားမှုတွေကိုအမြဲတမ်းเนาะဒါက frame အဖြစ်ပဲကျမတို့ချပဲပေးတာဖြစ်တယ်ကျမတို့ဘာသာဝိညာဉ်လေ့ကျင့်ပြီးတယောက်နဲ့တယောက်လည်းမတူညီတဲ့ပြဿနာတွေခက်ခဲတွေကြားထဲမှာကျမတို့ဟာနေ့တိုင်းတော့ဒီနေ့ဒီပုဂ္ဂိုလ်တော်ရဲ့မစပေးနေခြင်းခိုက်လိုင်းပေးနေခြင်းကိုအဆက်မပြတ်လိုအပ်တယ်ဆိုတာကိုလည်းပဲဒီမှာနားလည်ရတယ်။နောက်တစ်ခုကကြတော့သူဤအဆုံးသို့ရောက်၍အဘယ်သူမြမစခြင်းကတဲ့မတတ်နိုင်ပါတဲ့။နောက်ဆုံးတွင်လည်းသူဒီဆုံရှုံခြင်းကိုရောက်မယ်တဲ့။အဘယ်သူမြသူ့ကိုမစခြင်းကမတတ်နိုင်တော့ဘူးတဲ့။အမေကတုံစစ်ပွဲမှာတော့သူ့ကိုအဆုံးသတ်ပြီးသူလွတ်မြောက်အောင်ဘယ်သူမှကူညီနိုင်မှာမဟုတ်တော့ဘူးနော်။အမှရှိတဲ့ကဘာအရာရာမှရှိတဲ့စစ်တပ်တွေဝန်းရံပြီးတော့မှလေနော်။ဒီနေ့ဂျူးတွေကိုလာတိုင်းခိုက်တဲ့အခါမှာအေးဂျူးတွေလည်းထွက်ပေါက်မရှိတော့ဘူးတဲ့ထွက်ပေါက်မရှိတော့အဲ့ချိန်မှာအောင်မြင်သောသူများနဲ့ဒီနေ့ခရစ်တော်เนาะဒီနေ့အောင်မြင်သောသူများဟာစစ်ကြီးရဲ့အဖြစ်ချီတက်လာခဲ့ပြီးတော့မှာเนาะဒီနေ့အဲ့ဒီယန္တူအန်တီခရစ်ကိုလည်းပဲဘုရားသခင်ကအပြက်ကိုအမျက်တော်ဖလားသွန်းလောင်းပြီးတော့မှာเนาะဟိုသွေးဟာဘလောက်အထိသွားမယ်ဆိုတာဒီနေ့တော့ကျွန်တော်တို့ရှေ့မှာစားသုံးခဲ့ရတာဖြစ်တယ်ဒါကြောင့်အဲ့ဒီအန်တီခရစ်ဟာเนาะဂရိနဲ့မက်ဆီဒိုနီးယား Empire เนาะနိုင်ငံ၄နိုင်ငံထဲမှာနိုင်ငံတစ်နိုင်ငံတည်းကနေထွက်ပေါ်လာမယ်ဆိုတာကိုသူကကြိုပြီးခုကလေးကခတ်မှန်းထားပြီးတယ်အန်တီခရစ်ဟာဂရိလူမျိုးနဲ့၎င်းရဲ့နယ်မြေနှစ်ခုလုံးကနေရောက်လာပြီးရောက်လာမယ်ဆိုတာကိုကျွန်ုပ်ခိုင်မာစွာပြောနိုင်တယ်ဘာဖြစ်လို့လဲဆိုတော့သူကဓမ္မဟောင်းကာလမှာเนาะလွန်ခဲ့တဲ့အသင်းတော်သမိုင်းတွေထဲမှာယန္တူတွေစာတန်တွေဘလို့ဗိမ္မာန်တော်ကိုဖျက်ဆီးခဲ့တဲ့အတွင်းဆုံးခန်းကိုဘသူကဖျက်ဆီးတယ်ဆိုတာတွေကိုသူကကောက်လုတ်ချက်ချပြီးအဲ့ဒါတွေအားလုံးဟာအန်တီခရစ်ရဲ့အငွေ့လေနော်အန်တီခရစ်ရဲ့ဝိညာဉ်ဆိုးတွေဝင်နေတာဖြစ်တဲ့အတွက်အန်တီခရစ်အနာဂတ်မှာလုံမဲ့အရာတွေအားလုံးဟာဟိုမှာလက်တွေ့ဣတိလလူမျိုးတွေကိုညှဉ်းပန်းနှိပ်စက်ခဲ့တဲ့အရာနဲ့သမိုင်းနဲ့သူကရှင်ပြီးတော့မှတေချာပေါက်သူပြောနိုင်တယ်ဆိုပြီးပြောထားတာဖြစ်တယ်နော်။ဒါကြောင့်လေကျွန်ုပ်တို့ဟာ Green Knight ဖြစ်ပျက်တဲ့အဖြစ်ပြင်းမဲ့အတေချာဂယုစိုက်ကြည့်ရန်လိုအပ်ပါတယ်တဲ့။ဒန်ယေလအခန်းကြီး2:17တို့ရှိ Prophet ပြုချက်များဤကြီးမားသောအပိုင်းမှာပြည့်စုံခဲ့ပြီးပြည့်စုံပြီးသောအရာတို့မှာအမှန်တကယ်ပြည့်စုံခဲ့ပြီလေနော်။ရှေ့မှာ Empire တွေပြိုကွဲခဲ့တာတွေနော်ဒီနေ့ရုပ်ထုကြီးရဲ့အကြောင်းနေနဲ့ကပတ်သမိုင်းတွေကိုကျမတို့နှိုင်းရှင်ပြီးစားသုံးခဲ့ပြီးအဲ့တော့တဲ့အန်တီခရစ်ဟာတဲ့မက်ဆီဒိုနီးယားသို့မဟုတ်ဂရိမတောင်မျက်နှာအီဂျစ်တို့အရှေ့မျက်နှာဆီးရီးယားနဲ့တန်ရှင်းသောပြည်အစ္စရေးအီပြည်တို့ရှေ့ဆက်သွားမှာဖြစ်တယ်တဲ့ဒါကြောင့်လေယနေ့ကပတ်အခြေအနေဟာအရှေ့လယ်ပိုင်းနဲ့ဗဟိုပြုနေတယ်အချိန်မှနီးကပ်နေပြီဖြစ်ကြောင်းနဲ့မကြာမီခရစ်တော်နဲ့အန်တီခရစ်နှစ်ဦးလုံးရောက်လာတော့မည်ဖြစ်ကြောင်းကျွန်ုပ်တို့ယုံကြည်ရတယ်သို့တော်လည်းကျွန်ုပ်တို့ဟာအန်တီခရစ်ကိုစောင့်ဆိုင်းနေခြင်းမဟုတ်ပါကျွန်ုပ်တို့ဟာခရစ်တော်ကိုပဲစောင့်ဆိုင်းနေကြပါတယ်နေ့တိုင်းကျွန်ုပ်ဟာအရှိလေပိုင်း၌ရှိသောအရှိအခြေအနေကိုစောင့်ကြည့်နေပြီးထိုတည်တတ်၌ရှိသောအဖြစ်အပျက်များနှင့်ဆက်လျင်၍ကျွန်ုပ်ရဲ့ဝိညာဉ်ကိုလေ့ကျင့်ခြင်းပြုနေပါလေတဲ့ကျွန်ုပ်တို့၌ဘုရားရဲ့ Prophet ပြုချက်၌ရှိသောနှုတ်ကပတ်စကားတော်ရဲ့အလင်းရှိသောကြောင့်သခင်ဘုရားကိုချီးမွမ်းပါတယ်အိုးသခင်ယေရှုအခုအန်တီခရစ်နဲ့ခရစ်တော်ဟာတကယ်ကိုအကောင်ထင်နဲ့ကြွလာခြင်းဟာရှိကိုရှိမှဖြစ်တယ်။အဲ့တော့ကျမတို့တွေဟာခုချိန်မှာနော်ညိုဝဲဆိုတာနဲ့ခရစ်တော်ကိုတစိတ်အဖြစ်နော်ခရစ်တော်ကျွေးမွေးနေတဲ့အရာတွေကိုကြွယ်ဝစွာစားသုံးတဲ့သူတွေကအန်တီခရစ်ကိုဘာဖြစ်လဲ။အန်တီခရစ်မြေကြီးပေါ်ကြွလာမှာကိုကျမတို့စောင့်ရှောက်ပြီးတော့ပါဘူး။ခရစ်တော်ရဲ့ချီဆောင်ခြင်းမှာပါသွားပြီးတော့မှအန်တီခရစ်ကိုသွားတိုက်မဲ့သူတွေဖြစ်သွားနော်။စာတန်ကိုသွားတိုက်မဲ့သူတွေဖြစ်သွားတာ
မဟုတ်ရင်အဲ့ဒီစာတန်ရဲ့တိုက်ချင်းနဲ့ညှဉ်းပန်းနှိပ်စက်ချင်းကိုခံရမှာဖြစ်တယ်။ဒါကြောင့်နေ့တိုင်းကျမတို့ဟာရွေးချယ်ရမှာဖြစ်တယ်နော်။ကျမတို့ဟာမွေကိုစောင့်နေတဲ့သူလားခရစ်တော်ကိုစောင့်နေတဲ့သူလားကျမတို့ကြည့်ရွေးချယ်နေရမှာ။ဒီနေ့ကျမတို့ဟာခရစ်တော်နဲ့တလုံးတော့ဖြစ်မနေဘူးဆိုရင်တေချာတယ်ကျမတို့ဟာမတွေ့ချင်းလဲတွေ့ရတော့မှာဖြစ်တယ်။မွေကိုတွေ့ရမှာဖြစ်တယ်။ဂျူးတွေတွေ့ရမှာဖြစ်တယ်။အန်တီခရစ်ကိုနဖူးတွေ့ဂျူးတွေတွေ့ရမှာဖြစ်တယ်။ဘာလို့လဲလို့ပြောရင်ပထမကြိမ်ကြွလာတဲ့မေရှိယကိုငင်းပယ်ခဲ့လို့လည်းဖြစ်တယ်။အိုးသခင်ယေရှုအဲ့ဒီပထမကြိမ်ကြွလာခဲ့တဲ့ဒါမျိုးအသွေးသားနဲ့ကြွလာခဲ့တဲ့မေရှိယကိုငင်းပယ်ခဲ့ပေမဲ့ကျမတို့ကဝိညာဉ်၌ပြန်ကြွလာတဲ့မေရှိယကိုလက်ခံတော်သူတွေဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဟာเนาะတကယ်ကိုရုပ်ခန္ဓာနဲ့ဒီနေ့ကျမတို့ကိုပြန်ပြီးတော့မှဝိညာဉ်တော်ရဲ့ချီဆောင်ခြင်းမှာကျမတို့ဟာခရစ်တော်ရဲ့အထူး special ခေါ်ခြင်းခံရတော်သူများအဖြစ်ကျမတို့အဲ့ဒီအခွင့်အရေးကိုရရှိသွားမယ်ဒါမဲ့ဣသေလလူမျိုးတွေကတော့ဒီနေ့အဲ့ဒီခရစ်တော်မလာခင်မှာဘယ်သူနဲ့တွေ့ရတော့မလဲလို့ပြောရင်ဝမ်းနဲ့ဆရာကောင်းတာကအန်တီခရစ်ကိုသူတို့နဖူးတွေဒူးတွေ့ပြီးတော့မှနောက်ဆုံးမှပဲဒီနေ့ခရစ်တော်ကိုသူတို့တွေ့ရမယ်အဲ့တော့အမွေခံရတဲ့အခါမှာလဲကောင်းကင်ဘိုင်းကိုမရတော့ပဲသူတို့ဟာမြေကြီးဘိုင်းကိုပဲရတော့မှာဖြစ်တယ်တသက်လုံးတသက်လုံးနစ်နာသွားတဲ့အရာပဲဖြစ်တယ်ဒါကြောင့်ဒီနေ့ကျမတို့ဟာအခုချိန်မှာဒီနေ့နောက်ဆုံးသောသတင်းပတ်နဲ့69ပတ်ကြားထဲမှာရှိနေတဲ့ဘုရားသခင်ဆွဲဆန့်ပေးထားတဲ့ကာလအထဲမှာရှိနေသောသူတွေဖြစ်တဲ့အတွက်ကြောင့်ကျမတို့ဟာသိပြီးတန်ဖိုးထားတတ်ဖို့ရန်အတွက်လိုအပ်တယ်။ဘုရားဆန်ကိန်းနဲ့သခင်ဘုရားလှူရှာလှူဆောင်နေခြင်းကိုပူပေါင်းပါဝင်တတ်ဖို့ရွေးချယ်တတ်သောသူတွေဖြစ်ဖို့လိုအပ်တယ်ဆိုတာကိုလည်းပဲဒီအရာတွေစားသုံးခြင်းအပြင်ပူ၍နားလည်ရတယ်။နောက်တစ်ခုကတော့ဒံယေလနှစ်မှာလက်ဖြစ်မထုမလုပ်ဘဲအလိုလိုဖြစ်သောကြောက်တုံးတစ်လုံးဟာကောင်းကင်ကနေရုတ်ထုကြီးရဲ့ခြေချောင်းဆယ်ချောင်းပေါ်မှာကျလာပြီးတော့တဲ့နော်။ထိုကြောက်ဟာခြေချောင်းဆယ်ချောင်းကိုထိခိုက်စေုံသာမကရုတ်ထုတစ်ခုလုံးကဥကောင်းမှခြေချောင်းများအထိထိခိုက်စေတယ်ကျွန်ုပ်တို့အားလုံးသိကြတဲ့အတိုင်းကြောက်ဟာခရစ်တော်ဖြစ်တယ်။ယနေ့ကိုယ်တော်ဟာတိဆောက်သောကြောက်ဖြစ်တယ်။သို့တော်ထိုနေ့တွင်လည်းထူးရိုက်သောကြောက်ဖြစ်လာလိမ့်မယ်။အဖြစ်သူကလာတော့မှဖြစ်တယ်။အဲ့တော့အသင်းတော်ဖို့ခရစ်တော်ဟာတိဆောက်သောကြောက်ဖြစ်တော်လဲလောကီအင်အားများဖို့ကိုယ်တော်ဟာရုပ်ထုကြီးတစ်ခုလုံးကိုအပိုင်းပိုင်းဖြစ်အောင်ချိုးဖက်ထူးရောက်မဲ့ကြောက်ဖြစ်သွားပြီ။အိုးသခင်ယေရှုဒီနေ့ကျွန်တော်တို့ခရစ်တော်ကတိဆောက်ပေးနေပါတယ်နော်။တိဆောက်ပေးနေပါတယ်။တစ်ချိန်မှာခရစ်တော်ရဲ့အောင်ပွဲခံစစ်တပ်နဲ့အတူနော်ဒီနေ့လောကီနိုင်ငံမှာအန်တီခရစ်နော်မှွေနှောင်းတောင်းကြမ်းထားတဲ့ဒီရုပ်ထုနဲ့တူတဲ့နော်အင်ပါယာနိုင်ငံတွေနော်လောကရဲ့နတ်ဆိုးဆာတာတွေပူပေါင်းနေတဲ့သူတွေအားလုံးကိုပြန်လဲထူးရိုက်ဖြိုခွဲမဲ့ကြောက်ဖြစ်ကျမတို့ဟာပါလာရဖို့ရန်အတွက်အထူးပဲလိုအပ်တယ်ဆိုတာလည်းနားလည်ရတယ်။ဒါကြောင့်ကျွန်တို့ဟာတဲ့အန်တီခရစ်ပြုလုပ်မဲ့အရာတွေအားလုံးမြင်တွေ့ကြပြီးဖြစ်တယ်သူဟာဘုရားကိုဆန့်ကျင်တယ်ဘုရားရဲ့လူတွေကိုညှဉ်းပန်းနှိပ်စက်မယ်ဂျူးဘာသာနဲ့ဆက်နှင်းတဲ့အရာအားလုံးကိုပယ်ဖျက်မယ်မြေကြီးပေါ်မှာတန်ရှိမဲ့ဂျူးများနဲ့ခရစ်ယာန်များကိုနှင်းပန်းနှိပ်စက်ကကာသလစ်ဝါဒကိုဖျက်ဆီးမယ်။သူဟာအလွန်ထက်မြက်သောဉာဏ်ရည်ရှိပြီးလက်တွေ့လုံနိုင်စွမ်းရှိတဲ့သူလည်းဖြစ်မယ်။ကောင်းကင်များရဲ့တစားကိုထိတွေ့ရန်သူဟာတဘိုးရှိမယ်။โอ้ทีนชูอะคูဆိုရင်เนาะဒီနေ့ဟိုလာဘောတက်နိုင်ဖို့เนาะကိုအာကာသနဲ့ပတ်သက်တဲ့အရာတွေကိုလေသူကအရှာစူးစမ်းနေတာဖြစ်တယ်เนาะအဲ့ဒီရောအာကာသနဲ့ပတ်သက်တဲ့အထူးစမ်းပညာတွေတခုခုရလိုက်ရင်တကဘာလုံးကချီးကျူးတာသူ့ကိုတကဘာလုံးကချီးကျူးတယ်เนาะဘာလို့လဲလို့ပြောရင်သူကဒုတိယကောင်းရင်ထိပဲနှီးခွင့်ရှိတဲ့သူဖြစ်နေလို့ဖြစ်တယ်เนาะဆိုတော့ဒီနေ့ကျမတို့အားလုံးကတော့ဖခင်ရဲ့ glorify body ဆိုတာကိုရတဲ့အခါမှာเนาะဒီအမြင့်ဆုံးသောဖခင်ရဲ့ဖန်ဆင်းခံမဟုတ်သောကောင်းငင်ထိချီဆောင်ခံရမယ်ဖြစ်တယ်။ဒီတော့အနေတည်ရှိမဲ့ CEO เนาะဒီနေ့ယေရုရှလင်မှာဖခင်ရဲ့ယာထားခြင်းနဲ့ဒီနေ့အဲ့ဒီမမြင်ရသောဖခင်ရဲ့เนาะဒီနေ့ဗိမာန်တော်ထဲမှာဖခင်ရဲ့တိုင်တွေအဖြစ်ထားရဖခင်ကထားပေးပြီဖြစ်တယ်။ဒီနေ့ကျမတို့အာကာသကိုစိတ်ဝင်စားစရာမလိုပါဘူးကျမတို့ဝိညာဉ်ထဲမှာပဲနေဖို့လိုအပ်တယ်ဒါပေမဲ့ဒီနေ့အန်တီခရစ်ရဲ့နမိတ်လက္ခဏာနဲ့အန်တီခရစ်ရဲ့အငွေ့အသက်တွေရှိနေတဲ့သူတွေကတော့နောက်ဆုံးပေါ်အထူးဆန်းဤပညာတွေကိုသိအထင်ကြီးတာသိလေးစားတာเนาะဟုတ်တယ်ပြီးတော့မှအဲ့ဓာတွေကိုပဲလေ့လာတယ်ဖတ်ရှုတယ်ဆင်ခြင်တယ်မွေ့လျော်တယ်လူကိုဖျားဖန်ဆင်းထားတဲ့အရာဒီထက်ပိုပြီးနှက်နေပါတယ်ဝိညာဉ်ထဲမှာထိတွေ့တတ်ရင်เนาะဒီလောကပညာတွေကဘာမှကိုမဟုတ်တော့တာဖြစ်တယ်ဒါကြောင့်ねကောင်းကင်များရဲ့တစားတွေကိုထိတွေ့ရန်တကိုးရှိမယ်သူဟာအာကာသထဲသို့စူးစမ်းရခင့်မီသိပ္ပံဤပညာတွေတည်ထွင်မှုတွေအသုံးချမယ်ရဲရင့်မယ်တန်ဆွမ်းမယ်ခက်ထန်မှုနဲ့ဆွဲဆောင်မှုရှိသောပုံပန်းပင်ပင်နဲ့ဖြစ်မယ်တဲ့ပင်ပီအန်တီခရစ်ပေါ်ထွက်လာသည့်အချိန်တွင်မြေကြီးပေါ်မှရှိနေဥမြင်ဆိုလင်တင်ဒီဤဝေငှချက်နှစ်ခုတွင်ပေါ်ပြထားသည့်သူ့ရဲ့တွင်ပင်လက္ခဏာများအလုံးကိုတိကျွမ်းမှုရှိခြင်းအပြင်သူ့ကိုမှတ်မိမှာဖြစ်ပါတယ်တဲ့အိုးသခင်ယေရှုဒီနေ့ကျမတို့တွေတောင်အကယ်၍ပေါ့နော်ဒီနေ့အသင်းတော်တက်တာထဲမှာ
အူတီးချီဆောင်ခြင်းမှမပါခဲ့ဘူးဒါမဲ့ဒါတွေတော့စားသုံးထားတယ်လေဒါတွေတော့စားသုံးထားတယ်ပုဂ္ဂိုလ်ကိုနော်ဆက်ဆံဖြည့်ရှင်းခြင်းအပြည့်အဝမလုပ်တဲ့အခါမှာတော့ခရစ်တော်ရဲ့ပြန်လည်ချီဆောင်ခြင်းတခိုးကဲ့သို့ကြွလာခြင်းမှာကျမတို့ဟာ qualify မပြည့်ဘူးဆိုရင်စံချိန်မမီဘူးဆိုရင်တော့ကျမတို့ကြံခဲ့မယ်ဒါပေမဲ့ကျမတို့ကဘယ်လိုကြံခဲ့မလဲဆိုတော့ antichrist အကြောင်းကိုကောင်းကောင်းသိပြီးကြံခဲ့မှာဖြစ်တယ်ကြံတဲ့ဣသေလလူမျိုးတွေနဲ့ကြံတဲ့ခရိယန်တမန်လူတွေကတော့မသိဘဲနဲ့ကြံခဲ့မယ်ကျမတို့ကတော့သိပြီးကြံခဲ့မှာဖြစ်တဲ့အတွက်တဲ့အော်အန်တီခရစ်ဟာဒါပဲဆိုတာเนาะကောင်းကောင်းသိမှာဖြစ်ပါတယ်တဲ့เนาะဒါကြောင့်တဲ့ဒီနေ့အဲသူဟာမိသူဖြစ်ကြောင်းသင်သိရှိလိမ့်မည်ဖြစ်ပြီးသင်သည်သူထံသို့ဆွဲငင်ခံရလိမ့်မည်မဟုတ်ပေတဲ့เนาะကျမတို့ကကောင်းကောင်းသိပြီဖြစ်တဲ့အတွက်နောက်ကျသောအောင်မြင်သောသူများဖြစ်မယ်အဲ့တော့ကျမတို့အန်တီခရစ်နဲ့ပါစရာအကြောင်းတော့မရှိတော့ပါဘူးဒါပေမဲ့ဘာတွေတော့ကြုံရမလဲဆိုဘေးဒဏ်ကြီးကာလရဲ့နော်တောင်တွေပြိုကျခြင်းကျမတို့ရှေ့ခန်းတွေမှာဖတ်ခဲ့တယ်လေနော်နေတွေနော်အိုးများစွာသောဘေးဒုက္ခတွေတော့ကျမတို့ကြုံရမှာဖြစ်တယ်အဲ့ဒီချိန်မှာခုလိုဖြစ်ပေးသောအေးဝံဂေလိတရားအကြောင်းကိုမကြားရတော့ဘဲနဲ့ကောင်းငင်ကနေပြန်ဝဲနေသောနော်ခရစ်တော်ကိုပဲယုံကြည်ကိုးစားဖို့လာပြီးဝေငှပေးမယ်လင်းယုံနဲ့တူတဲ့မောရှင်နဲ့အေလီယာတို့ရဲ့အဲလာပြီးတော့မှအားဖြစ်ပေးမယ်နှုတ်ကပတ်တော်တော့ကြားရမှာဖြစ်တယ်တဲ့အဲ့ချိန်မှာဘာလို့လဲဆိုအသင်းတော်မရှိတော့ဘူးဖြစ်တယ်အောင်မြင်သောသူများမရှိတော့ဘူးเนาะကျမတို့ကိုကြွေးမွေးတည်ဆောက်မဆပေးမဲ့သူများမရှိတော့တဲ့အတွက်ကျမတို့ကြံခဲ့မယ်တဲ့အန်တီခရစ်တော်တွေးရမယ်ကျမတို့အန်တီခရစ်ကြောင့်ကောင်းကောင်းသိပြီးကြံခဲ့မှာဖြစ်တယ်တဲ့เนาะဒါကြောင့်ယနေ့ကမ္ဘာလောကတစ်ခုလုံးဟာထက်မြက်ဆန်းဆောင်နိုင်သောခေါင်းဆောင်တူကိုစောင့်မျှော်နေတယ်ဤခေတ်ဟာဒီမိုကရေစီခေတ်ဖြစ်တော်လဲများစွာသောသူတို့ဟာဒီမိုကရေစီရဲ့အားနည်းချက်များကိုညှီးငွေ့လာပြီးထက်မြက်တဲ့ခေါင်းဆောင်တွေပဲခုမျှော်လင့်နေကြတယ်ဩဇာလွှမ်းမိုးသောခေါင်းဆောင်တူပေါ်ထွက်လာတဲ့အခါလူတိုင်းမိဘဟာသူ့ကိုအလေးထားဂရုပြုကြမယ်။ယနေ့ကမ္ဘာအခြေအနေဟာထိုသို့ဖြစ်နေပြီ။အန်တီခရစ်ဟာများစွာသောသူတို့ကိုဆွဲဆောင်ရန်လွယ်ကူလိမ့်မည်။သို့တော်လည်းကျွန်ုပ်တို့တွင်ပရောဖက်ပြုချက်ရဲ့အလင်းရှိနေပြီးတော့မှကျွန်ုပ်တို့ဟာမှောင်မိုက်၌ရှိမနေသောကြောင့်သခင်ဖျားကိုချီးမွမ်းပါれ။အန်တီခရစ်ဟာမိကဲ့သို့သောပုဂ္ဂိုလ်ဖြစ်မယ်ဆိုတဲ့အကြောင်းကိုကျွန်ုပ်တို့သိကြတယ်။အန်တီခရစ်ဟာစတုထသားရဲ့တေးငယ်သောဂျူမင်းသားနဲ့ရှင်ဘုရင်ဖြစ်ပါれ။သူပေါ်ထွက်လာတဲ့အခါသူ့ကိုမှတ်မိရန်အရန်လွယ်ကူမှာဖြစ်ပါတယ်။ဘုသခင်ရှင်ဒါကြောင့်ဒီနေ့ချစ်တော်ညီမတို့ကျမတို့တွေယေရှုတော်အားဖြင့်ယန်သူစာတန်ရဲ့အတိတ်ကလှုပ်ရှားခဲ့တာတွေကိုသိရတယ်လို့အနာဂတ်မှာလည်းလှုပ်ရှားမဲ့အရာတွေကိုသိခွင့်ရပါတယ်။အဲ့လိုသိခွင့်ရတဲ့အရာကဘာလဲလို့ပြောရင်အဲ့ဒီအန်တီခရစ်ကိုထိုင်ဆောင်နေဖို့မဟုတ်ဘဲနဲ့နေ့တိုင်းတိုက်ပြီးတော့မှခရစ်တော်ရဲ့ဝိညာဉ်ထဲမှာတိုက်ပြီးတော့မှနော်ကျမတို့ဒါတွေအားလုံးကိုဖြိုဖျက်ပြီးတစ်ချိန်မှာဖခင်ရဲ့နိုင်ငံတော်တည်ဆောက်ခြင်းမှာနော်ဟိုရှေ့ခန်းနေမှာကျမတို့ဖတ်ခဲ့တယ်ချီဆောင်တယ်ဆိုတာကကိုယ့်အတွက်မဟုတ်ဘူးတဲ့ဖခင်ရဲ့နိုင်ငံတော်ဟိုဖခင်ရဲ့အကြီးမားဆုံးယန်သူစာတန်ကိုပြန်ပြီးတော့မှနင်းချေဖျက်ဆီးဖို့ရန်အတွက်ကျမတို့ချီဆောင်တာဖြစ်တယ်အဲ့လိုဆိုရင်ကျမတို့ဟာသခင်ဖခင်ရဲ့တိုင်ပင်မော်တိုင်ပင်ဘက်တွေဖခင်ရဲ့လှုပ်ဖော်ဆောင်ဘက်တွေဖြစ်လာဖို့ယနေ့ကျမတို့တိုင်ပင်ဘက်လို့ပြောတာကနော်တိုင်ပင်ဘက်လို့ပြောတာကသိပြီးမိကိုအားကိုးတာကိုပြောတာနော်တခါကလေးအကြံပေး advisor ဖြစ်တယ်လို့ပြောရင်သိပြီးလစာရတာ तू ကဘာဖြစ်လို့လဲလို့ပြောရင်အကြံပေးအရာရှိဖြစ်တဲ့အတွက်နော်အကြံပေးဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ကျမတို့ဖခင်ကတိုင်ပင်ပဲလို့ပြောတယ်အောဝယ်တိုင်ပင်ပဲဟုတ်ပြီတိုင်ပင်ပဲလို့ပြောရင်ဒီနေ့ကျမတို့တွေဟာဖခင်ကလူနဲ့ပဲတိုင်ပင်ခြင်းလားအဲ့ဆိုရင်တိုင်ပင်ပဲဖြစ်လာတဲ့အရေးအချင်းကြီးထွားရင်းကျက်လာခြင်းမျိုးကျမတို့မှာရှိဖို့လိုပါတယ်အဲ့ချိန်ကျမှသာယန်သူရဲ့လှုပ်ရှားမှုတွေကိုလည်းအခုကတည်းကတီးပြီးတော့မှကျမတို့မလုပ်မလဲနော်ယန်သူကိုမျက်ခြေမပြတ်စောင့်ကြည့်တတ်တဲ့သူဖြစ်သွားတာဒီအရာကကျမတို့ကိုအောင်မြင်သူဖြစ်စေဖို့အချက်တွေများစွာတဲ့တစ်ချက်ဖြစ်ပါတယ်ဒါကြောင့်ယန်သူရဲ့လှုပ်ရှားမှုတွေကိုအခုယေရှုတော်အားဖြင့်ကြိုသိခွင့်ရတယ်နောက်ပြီးတော့ကျမတို့ဝိညာဉ်လေ့ကျင့်ခြင်းအားဖြင့်သိလာရမယ်နောက်ဆုံးမှာဒါကတော့အကျန်းထယ်အနေနဲ့သိရတာအသေးစိတ်ကိုမိသားစုဝင်နေတဲ့ကိုအင်္ဂါဝင်နေတဲ့ကိုလှုပ်ရှားနေတဲ့အကွက်တရားအစကျွန်မတို့သိခွင့်ရတယ်သိရင်ကျွန်မတို့ကအခွင့်အာဏာနဲ့ယန်သူကိုတတိယပလင်မှာဖျားချိမြောက်ထားတဲ့နေရာကနေလဲတိုက်ရမှာနော်အသွေးသားနဲ့လဲသွားတိုက်လို့မရဘူးဒါကြောင့်ဒီနေ့ကျမတို့ကိုဘုရားကနော်အခုချိန်မှာယန်သူကိုတိုက်နိုင်တော့အခွင့်ပေးထားတဲ့အိုးချစ်တော်ညီအမတို့အခုချိန်မှာကျမတို့ယန်သူကိုမတိုက်ရင်ယန်သူရဲ့တိုက်ခြင်းကိုကျမတို့မကြခင်ခံရမှာဖြစ်ပါတယ်ယန်သူကကို့ပြန်တိုက်ရင်တော့ငဲ့ညံမှာမဟုတ်ပါဘူးဒါကြောင့်အရှိန်ကို9ဆနဲ့ဝိညာဉ်တော်ကျမတို့ကိုမာစကူညီပေးခြင်းထဲမှာအချိန်အစွမ်းဘဏ္ဍာကိုရွေးနှုတ်ပြီးတော့မှနေ့တိုင်းခရစ်တော်ကိုရွေးချယ်တတ်သောသူများခရစ်တော်ကိုရှင်ခွင့်ပေးနေသောသူများဖြစ်ဖို့เนาะဒီနေ့ညီမများကိုလည်းတိုက်တွန်းပါတယ်ကျမဒီတပတ်ခေါင်းစဉ်မှာရရှိတဲ့အရာကိုပြန်လည်စီစဉ်ဝင်ပြပါတယ်
အရောက်စီတိုင်းနဲ့ပြန်လည်ပြီးပို့ဝေစုလေးတွေကိုပြန်လည်စီစဉ်ကြရအောင်လို့အာမင်အာမင်